According to Oarasa Dudia Sam Kanyi Tase and yet Tonga Ninga go to the Wapayao. A bejauni humuga. Chinle role Zadi Bagadi Loro Laiwe Sitai Chadi Moho. Naro Sitai Yue Ton Suero Lenedi Zadi Bagadi Lene Moho. Payarike the Goro Apie Myo Yo Myo Pia Rogo Pio Pia Nine or Lene Pie To Lene Apie Ludo I a Chan Siro Golaga. Payarking go Tiro Pinago Ta Siro Mamma na Shitemia Rogolaga Nincha Maulan Yue Kateno Seidogo Pan. Chotale, Credo is the gago, not on Zita E. Obi, Sorodima Babiotale, so Narua, a Luza, Dina, a Tession Nidole, Tuala Nidole, Loka Nidole, Zadi Bagadi, a Loro, like you, Sitai Jadi Moho, Chamarua, Luza, Tia, a logo, like Biro, Sitai Niram Ho, Chamarua, Dine Chamaro, Lurain Tayare, Luraima, Koye Bede, Gneco, Shide. Hold on, so Luraima could type when a cove. No, could type when a cove. May paya, God, dine, tomorrow at Tadama, blue, tessions each and lady, my pure tare, Naruare Zadi Bagadi, my name, Zadi Bagadi, a low do laiue, Setai Jadi Moho. Naru Setai with Ton Suero Lenedi, Zadi Bagadi Lene Moho. Tuma Bibachene, they are payata, payane, tassine lu, payan lusui. Tomorrow, I didn't pay a low time. They had Thailand near Ale. Tomorrow, Sawane, ye type boy, we are. Chama, ye type boy, we are. The choke. No cancer, Pied Lure, cancer, sequare, no care, amumuro, no troye, o takinari, bari, miayo, throw a tire, elo, miran pure, throw up. No, miran tire. A good tomorrow, no tema shire, no virus, no a good, no coronavirus. No, COVID-19. So, Eddie Pogo, let you know, a tema shit. Coca, ah, tire. Tire. Matina, I know, Luaro, show noir. No, alumio, net, chumaru toare. And oh, Piochinaga, Chumaruga, Amiran Loka, ma, Thailand, niare, yare, shida. So, Polua, Bobio, Naha, Kaunswa, Thailand, jingo, pubi. Did it, Chumarua, tire, be me? Sawun ni ye to a chamarua tiny ramaho. Eme, Tima Polu Biore Zadi Bagadi alo do laiwe, Sitai Jadi Maho. Di Sitaida, Apiamatana dine, Hala bone in a nuclear netaida of Bioramo. Chamaru need I yin sign yare, chamaru ya type weri. Eme, so Eddie Ayari to a chamaroha, but do a low tine tidale. And I ye cheated. ဒီနေ့တဲ့အသက်ရှင်တာကဘသူအလိုတိုင်းအသက်ရှင်လဲတင်သမင်းစားခြင်းလို့တင်ပတ်ဆံရခြင်းလို့တင်နာမည်ကြီးခြင်းလို့တင်ရတက်တာမှာအစင်ပြေခြင်းလို့တင်တိုက်နေတာလားအာမင်ကျွန်တော်အဲ့ဒါတိဖို့လိုတယ်တခါတည်းရမှာအဲ့ဒါမတိရင်လေလူတွေကအမြဲတမ်းအဲ့ဒါမတိရင်အမြဲတမ်းရှင်းပြရရန်ခက်တယ်တခါတလေအမှုတော်ဆောင်နေရလာပြောတယ် ကျမဘလို့မှမခံစားနိုင်တော့ကျွန်တော်ဘလို့မှမခံစားနိုင်တော့အမှုတော်ဆက်မသွားနိုင်တော့ကျွန်တော်ဒီလိုပြောခံရတယ်ကျွန်မဒီလိုမျိုးတွေကြုံတယ်ကျွန်မပြောတယ်ဒီလိုကြုံတဲ့တိုက်ခိုက်မှုတွေဒီလိုကြုံတဲ့ကျွန်မတို့ကိုတိုက်ခိုက်တဲ့အရာခံစားချက်ကိုတိုက်တယ်တခါတလေခနာကိုယ်ကိုတိုက်တယ်တခါတလေကိုယ့်ရဲ့နော်ဖြစ်တည်မှုကိုတိုက်ခံရတယ်ဆိုအဲ့ဒီအရာတွေကိုကျွန်မတို့ကဘာဖြစ်လို့ဒီလိုအတို
ဒီလိုပြောခံရတယ်မနေနိုင်တော့အမှုတော့မဆောင်ချင်တော့ပြောလာတဲ့ခါမှာကျွန်မပြောဒီလိုပြောခံရတာနင်ဘာလုပ်လို့ပြောခံရလဲအမှုတော့ဆောင်လို့ပြောခံရတာမလားအဲ့တော့အဲ့ဒီအရာကိုဘယ်လိုတတ်ရမလဲကျွန်မတို့ကတော့ပြန်လှုပ်ချင်တာတော့တောက်တောက်ဆင်းမယ်ဟလာအမုံကျိတ်မယ်ငေးဥဆုံနဲ့ထဲ့ထောင်းမယ်ဒါခါတဲ့အမုံကျိတ်ပြီးပင်လေထဲပြစ်ချမယ်အဲ့လိုပြန်တိုက်ချင်တာကျွန်မတို့ကတော့ဒါမဲ့ဒီမှာပေါလုပြောထားတာငါတို့ကဇာတိအလိုတိုင်းတိုက်ရမှာမဟုတ်ဘူးငါတို့ကအာမင်ဇာတိအလိုတိုင်းတိုက်ရမှာမဟုတ်ကျမတို့ကဒီနေ့ဖခင်အလိုအတိုင်းတိုက်ဖို့လိုတယ်ကျမတို့ကဖခင်အလိုအတိုင်းယဉ်ဆိုင်ဖို့လိုတယ်ဂေါလျက်ကဒါဝိဒ်ကိုယဉ်ဆိုင်တဲ့အခါမှာသူ့နာမည်ကြီးဖို့မဟုတ်
ဒီနေ့ဒါဝိတ်ကဒီနေ့သူ့ရဲ့တက်တာမှာယဉ်ဆိုင်ခြင်းကကြားလိုက်တာဖယားရဲ့နာမကိုစော်ကားနေတယ်ဒီဂေါလိယက်ကဖယားနာမကိုချိန်ပနေတယ်အဲ့ဒါကိုမကြိုက်တာဒါဝိတ်ကလက်နဲ့အပြန်စားတွေပိုင်ဆိုင်ထားလို့မဟုတ်လောက်လွဲလေးတစ်ခုပဲရှိတာဒါဝိတ်ကစစ်တင်တန်းကြောင်းဆင်းလို့စစ်တွေးကြွတ်တက်ကြွနေတာမျိုးမဟုတ်တိုးကြောင်းတဲ့နေရာနဲ့အဖေခိုင်းလို့လာတာဒါမဲ့မင်းတို့ဖယားကဘာဖြစ်တယ်ညာဖြစ်တယ်ပြောတဲ့ခါမှာလုံးဝမခံနိုင်အာမင်အဲ့တော့ဒီလောက်တောင်ဖယားနာမကိုကျိမ့်ပါရအောင်ဒီလူကဘာကောင်းမလို့လဲကိုယ်ညက်ကိုတိုက်တာဒီဖယားနာမကိုကျိမ့်ပါတာကိုမကြိုက်လို့တိုက်တာအာမင်ဒီနေ့ကျွန်တော်တို့ကခံစားချက်တွေအပြည့်နဲ့ဘာဖြစ်လို့လူတွေဖြစ်နေကြငါ့ကိုအဲ့လိုပြောတယ်ငါ့ကိုဒီလိုဆက်ဆံတယ်ငါ့ကိုဒီလိုထင်တယ်ငါ့ကိုဒီလိုလုပ်တယ်အဲ့ဒါနဲ့ပဲကျွန်တော်တို့ကသွားနေတာပေါ်လူအသက်တာမှာများစွာခံရတယ်အများကြီးခံရတယ်အများကြီးခံရတယ်ပေါ်လူအသက်တာမှာ तू ပြောတယ်တော့ကိုရင်သူဩရာစာအဲ့ဒီဒုတိယဆောင်ခန်းကြီး7နှစ်လောက်ရောက်တဲ့အခါမှာပေါ်လူကပြောတယ်တော့ဘလောက်တောင်မှသူ့ရဲ့အတ္တာမှာခံရလဲသူ့အတ္တာမှာစူးတစ်ခုရှိတယ်အဲ့ဒီအရာတွေသူ့အတ္တာမှာခံရတယ်ဒါတင်မကတေမွေကြိုက်တာတွေခံရတယ်เนาะစက္ကန့်ပိုင်းနဲ့တင်နိုင်တဲ့မွေတွေကြိုက်တယ်အမျိုးမျိုးတော့နှိပ်စက်ခြင်းကိုခံရတယ်ဘယ်အရာပဲခံရခံရပေါ်လူဘာပြောလဲငါခံရတဲ့အရာတွေအားလုံးအပြင်ငါဝမ်းမြောက်တယ်လို့ပြောတယ်ပေါ်လူကဘာလို့လဲဒီနေ့ချမတို့ယင်ဆိုင်ရတဲ့အရာအားလုံးဟာဘာအတွက်ယင်ဆိုင်လဲဘယ်အလိုနဲ့တင်ယင်ဆိုင်လဲအဲ့ဒါအရေးကြီးတယ်အဲ့တော့အမှုတော်ဆောင်နေချမပြောနင်ဘာလို့ခံရတာလဲဒီအရာကိုအမှုတော်ဆောင်လို့ခံရတာအမှုတော်မဆောင်ရင်ဒီလူနဲ့မင်းတွေ့စရာအကြောင်းရှိတာမရှိဘူးအမှုတော်ဆောင်လို့တွေ့ရတာအမှုတော်မဆောင်ရင် तू လည်းဘယ်နှနေမှမသိကိုလည်းဘယ်နှနေမှမသိဒါပေမဲ့အမှုတော်ဆောင်လို့ကြုံရတဲ့ဒီအရာကိုသင်ခံရတာတော့မှန်ပေမဲ့ဒီအရာကိုတော်ပြီဘယ်တော့မှမနေဘူးဘယ်တော့မှအမှုတော်မဆောင်တော့အဲ့လိုမျိုးကို့အလိုဆန္ဒနဲ့ပြန်ပြီးတော့တုံ့ပြန်ဖို့မဟုတ်ဖယားအလိုတိုင်းတိုက်ဖို့လိုတယ်ကျွန်တော်တို့ကဖယားအလိုတိုင်းတိုက်ဖို့လိုတယ်အရာရာကိုသင်ပလို့ယင်ဆိုင်မလဲဖယားအလိုတိုင်းယင်ဆိုင်ဖို့လိုတယ်ကျွန်တော်တို့ကစာဝတ်နေရေးပဲဖြစ်ဖြစ်ဘယ်အရာပဲဖြစ်ဖြစ်ဒီနေ့ကျွန်တော်တို့ကဖယားအလိုတိုင်းယင်ဆိုင်လိုက်ဖယားဘလို့နှစ်သက်လဲတီးခံဖို့နှစ်သက်လားဖယားနှိမ်ချစေချင်တာလားဖယားကပြန်ပြောစေချင်တာလားအဲ့ဒီအရာနဲ့တိုက်ဖယားကတင့်ကိုအောင်မြင်ခြင်းပေးမှာဖြစ်တယ်ဟာလေလုယာအဲ့တော့ချမတို့ကအဲ့လိုတိုက်ဖို့လိုတယ်ငါတို့စစ်တိုက်၍သုံးဆွဲတော့လက်နက်ကလည်းဇာတိပဂတိလက်နက်မဟုတ်ပြန်တိုက်မဲ့လက်နက်ကဇာတိပဂတိလက်နက်မဟုတ်ပြောချင်တာအကုန်ပြောလုပ်ချင်တာအကုန်လုပ်နော်နောက်ဆုံးဘာမှထိုးခွင့်မရရင်တော့မျက်စောင်းလေးတော့ထိုးသေးတယ်ဟုတ်လားဆိုတော့အဲ့ဒါဇာတိအရာတွေမျက်စောင်းထိုးတာလဲဇာတိလက်နဲ့တွေပဲအဲ့ဒါတွေဟာဟုတ်လားဇာတိလက်နဲ့တွေဘာတွေရှိလဲနော်ဝိညာဉ်အတီးကိုမျိုးရှိတယ်ဇာတိလက်တီးဟာလားဇာတိပါလာရင်လက်တီးရပါလာတယ်နော်ဆိုတော့အဲ့လိုမျိုးနဲ့ကျမတို့အဲ့ဒီလက်နဲ့တွေနဲ့သွားဖို့မဟုတ်ဘူးကျမတို့သွားရမှာဒီနေ့ဇာတိအလိုအတိုင်းတိုက်ဖို့မဟုတ်ဘူးဇာတိလက်နက်နဲ့တိုက်ဖို့မဟုတ်ကျမတို့ကဝိညာဉ်ရေးရလက်နက်နဲ့ဖယားအလိုအတိုင်းတိုက်ဖို့လိုတယ်အာမင်အာမင်အဲ့တော့ခရစ်ယာန်တယောက်ဖြစ်ပြီးဆိုရင်ကျမတို့ဖယားသားတယောက်ဖြစ်ပြီးဆိုရင်ကျမတို့ကဘယ်အရာကိုမဆိုဖယားအလိုတော်နဲ့အညီယဉ်ဆိုင်ဖို့လိုတယ်ဖယားရဲ့တတ်မှတ်ထားတဲ့ဝိညာဉ်ရေးရလက်နက်တွေနဲ့ကျမတို့ကသက်ဆင်ပြီးတိုက်ဖို့လိုတယ်ဒီတိုင်းနေဖို့တော့ဘုရားအလိုမရှိဘူးပြောကြည့်အောင်ဒီတိုင်းနေဖို့တော့ဘုရားအလိုမရှိဘူးဘဝကိုလက်လွတ်အရှုံးပေးပြီးကြိုးဆွဲချတည်သွားတာမျိုးအဲ့ဒါဘုရားအလိုမရှိဘူးပြန်တိုက်ရမယ်ပြန်တိုက်ရမယ်ပြောကြည့်အောင်ပြန်တိုက်ရမယ်ပြန်တိုက်ရမယ်ပြောလို့အစိုးရကိုပုံကံဖို့တပုံဤတင်ပေးနေတာမဟုတ်အစိုးရနဲ့မဆိုင်ကျမတို့ဆိုင်ပြိုင်တိုက်လန်နဲ့ तू ကလူမဟုတ်ဘူးကျမတို့ဆိုင်ပြိုင်တိုက်လန်နေတာကလူမဟုတ်ဘူးအဲ့ဒါတီးဖို့လိုတယ်ကျမတို့ကတခါတည်းလေလူလို့ပဲမြင်တာအဲ့ဒီတယောက်မျက်နာဘလုံးမကြည့်လို့မရ
ဘာလိမ့်ထားထားကြည့်လို့မရသူဘာဝတ်ထားထားကြည့်လို့ကိုမရကျွန်တော်တို့ကအဲ့လိုကျွန်တော်တို့ကမြင်တတ်တယ်ကျွန်တော်တို့တိုက်နေတာသူနဲ့မဟုတ်ကျွန်တော်တို့ရန်သူကလူမဟုတ်ဘူးအာမင်အဲ့တော့ချမ်းသာတစ်ချက်မှာကျွန်တော်တို့တိုက်နေရတဲ့သူတွေကဘယ်သူတွေလဲဖတ်ကြည့်အောင်ဧဖက်ဩဝါဒစာခန်းကြီး6အငယ်30ကနေ7နှစ်ထိဖတ်စီခြင်း ਨੇ ဧဖက်ဩဝါဒစာခန်းကြီး6အငယ်30ကနေ7နှစ်ဖယောင်းကျွင်းသေးတော်စကားဟူမူကားညီအကိုတို့တခင်ဖျားအဖြစ်၎င်းတကိုးတော်အရှိန်အဖြစ်၎င်းခိုင်ခန့်ခြင်းရှိကြလောမာနဤပရိယေတို့ကိုတားဆီးနိုင်မိကြောင်းဖယားတခင်ပြင်ဆင်တော်မူသောလက်နက်စုံကိုဝတ်ဆောင်ကြလောအချောင်းမူကားငါတို့သည်အသွေးအသားရှိသောရန်သူတို့နှင့်ဆိုင်းပြိုင်တိုက်လံရကြသည်မဟုတ်အထွတ်မြတ်တို့နှင့်၎င်းအာနာဆက်တို့နှင့်၎င်းလောကီမောင်မိုင်း၌အစိုးတရားပြုလုပ်သောမင်းတို့နှင့်၎င်းမိုးကောင်းကင်၌နေသောနတ်ဆိုးတို့နှင့်၎င်းဆိုင်းပြိုင်တိုက်လံရကြ၏ကိုရန်သူကိုကိုတိပါကိုရန်သူကိုကိုတိပါကိုရန်သူကိုမတိရင်မိတ်ဆွေလို့ထင်တတ်တယ်ကျမတို့ကလူတွေကလေမမြင်ရတဲ့ငါတို့တိုက်နေတဲ့ရန်သူကအသွေးသားမရှိဘူးမမြင်ရတဲ့နတ်ဆိုးတွေဒါမဲ့လူကလေလူကိုကြတော့ရန်သူထင်တယ်နတ်ဆိုးကိုကြတော့ငါစီးပွားရေးအတွက်မဆနိုင်မယ်ငါအချစ်ရေးအတွက်မဆနိုင်မယ်ဟလားငါအိမ်ထောင်ရေးအတွက်မဆနိုင်မယ်ဖောက်ပြန်တဲ့ငါယောက်ျားကိုမဖောက်ပြန်အောင်လုပ်ပေးနိုင်မယ်ဆိုအဲ့ဒီနတ်တွေကိုအားကိုးနေကြတာမိတ်ဆွေလို့ထင်နေတာကျမပြောပြချင်တယ်ကျမတို့ယုံကြည်သူတွေရဲ့မိတ်ဆွေဟာနတ်ဆိုးမဟုတ်ဘူးအာမင်အာမင်ယုံကြည်သူတွေကျမမြင်ဖူးတယ်ဘုရားကျောင်းတော့လာတယ်တင်နန်းနေတော့တက်တယ်ကင်ဆာယောဂါဖြစ်တဲ့အခါမှာနတ်ဆိုးရှိသွားတယ်အောက်လမ်းနဲ့ကုတယ်အဲ့တော့မြင်မြန်ပဲပျောက်သွားတယ်အသက်ယောဂါတော့မဟုတ်မြင်မြန်ပျောက်သွားတယ်အသက်အယမ်းမြန်တယ်ကင်ဆာဆိုတော့အဲ့လောက်မြန်တဲ့ယောဂါမှမဟုတ်တာစဖြစ်တာတိတိချင်းအဲ့လောက်မြန်တာတခါမှမတွေ့ဘူးကျမတို့ရဲ့ရန်သူဟာအသွေးသားမရှိဘူးနတ်ဆိုးတွေဖြစ်တယ်လူကိုရန်သူအနေနဲ့မထားနဲ့အာမင်လူကိုယန္တူအနေနဲ့ထိုင်ရင်သင်ရှုံးမယ်လူကသင်ရဲ့ယန္တူဆိုရင်သင်ဟာရှုံးပြီးသားပဲအာမင်ကျမတို့ကလူတွေကိုယန္တူအနေနဲ့သဘောထားတဲ့အတွက်ကြောင့်ကျမတို့ကအများအားရှုံးနေခြင်းနဲ့ယဉ်ဆိုင်ရတယ်ဆုံးရှုံးခြင်းနဲ့ယဉ်ဆိုင်ရတယ်လူလူချင်းတိုက်နေတဲ့အရာအတွက်အများအားကျမတို့ကဆုံးရှုံးရတယ်တချို့မိသားစုတွေချင်းချင်းယံဖြစ်တဲ့ခါမှလာပြောတယ်အကိုပဲအမပဲဟလာညီပဲညီမပဲခါရတဲ့တောင်နဲ့တောင်ပြောချတာပြောချတာမျက်ရည်ပေါက်ကြီးငယ်ကြတော့သမင်းမစားနိုင်နောက်ဆုံးကိုယ့်ကိုတတ်တည်မဲ့အထိရင်ဆိုင်ရတယ်မိသားစုချင်းရံဖြစ်တာကျမတို့လာပြောပြကြတယ်ဘလို့ရံဖြစ်တယ်ဘလို့ပြောတယ်ဘလို့ဆဲတယ်ဘလို့ချိန်ဆဲတယ်ကျမပြောတာအဲ့ဒါဘာမှမဟုတ်ဘူးလို့အဲ့ဘတော်မှမကြည့်တော့ဘူးဘတော်မှသူ့စကားမပြောတော့ဘယ်တော်မှမစီမဆိုင်တယ်လို့နေလိုက်တော့မယ်။နော်ဒီလူတွေနဲ့ဘယ်တော်မှနောက်မဆက်ဆံတော့ဘူး။ဒီလူတွေနဲ့နောက်ဘယ်တော်မှနော်လုံးဝမောင်နှမမဟုတ်တော့ရန်သူပဲဖြစ်သွားပြီ။သူတို့တွေကလာပြောပြ။ကျမပြောအဲ့ဒါရန်သူမဟုတ်။အဲ့ဒါမိသားစု။မိသားစုထဲမှာဒီလူဖြစ်စေတဲ့အသွေးသားမရှိတဲ့ကောင်ရှိတယ်။အဲ့ဒီတယောက်ကိုတိုက်ရမှာ။မိသားစုချင်းချင်းတိုက်ရမှာမဟုတ်။ချင်းနေချင်းနေငါအကိုဆိုပေမဲ့သူ့စီးပွားကြအောင်ငါလုပ်ပြမယ်တိုက်တော့မှသူတို့ကချင်းချင်းတိုက်နေပြီးစကားနဲ့တိုက်ပြီးလက်သွေးတိုက်လာတော့မှနော်အဲ့တော့အကိုရဲ့သားသမီးတွေအမရဲ့သားသမီးတွေမောင်ရဲ့သားသမီးတွေညီရဲ့သားသမီးတွေကိုချိန်ဆပြီးသူတို့ကမလားနဲ့မင်းတို့တွေကအလကားကောင်မင်းတို့တွေကဘာလူလူချင်းတွေမှာချိန်ဆမှုတွေနဲ့ဖြစ်လာတယ်လူကရန်သူမဟုတ်ဘူးအဲ့လိုမျိုးမညင်မညွတ်တွေဖြစ်စေတဲ့ကောင်ကအသွေးသားမရှိဘူးအဲ့ဒါတီးဖို့လိုတယ်တင်တက်ရမှာကဒီနေ့အလုတ်ရှင်နဲ့မဟုတ်အသွေးသားမရှိတဲ့ကောင်ကတင့်အနာမှာ
ဝဲလေလေဖြစ်လုံနေတာဒီကောင်တိုက်ထုတ်ရမှာကျမတို့ကဒီကောင်မတိုက်ထုတ်ပဲနဲ့လူလူချင်းပဲတိုက်နေတော့ तू ကပိုအားရှိပိုပြောအဲ့ဒီနားကနေမခွာတော့အဲ့တော့အမြဲတမ်းကိုကလေပြဿနာပဲတော့မှမပြီးနိုင်တော့ဖြည့်ရှင်းရတာဒီတစ်ခုပြင်ဟိုတစ်ခုဟိုတစ်ခုပြင်ဒီတစ်ခုအဲ့တော့အေးဒီအသွေးသားမရှိတဲ့ကောင်ကိုကျမတို့ကတိုက်ရမှာအဲ့ဒါတိုက်မှပဲဒီနေ့ကျမတို့လူတွေကြားထဲမှာကျမတို့ကြုံတွေ့နေတဲ့အရာတွေကပြဿနာတွေကဘာမှမဟုတ်တည်တည်လေးတွေလွယ်လွယ်လေးဖြေရှင်းနိုင်မယ်အာမင်ကျမတို့ကအဲ့ဒါမမြင်ဘူးငါတို့အလုရှင်ကတော့ကဘာမှာအဆိုးဆုံးအလုရှင်လူတောင်မှခေါ်ဖို့မကောင်းဟဟလာဘယ်လိုမျိုးတရဲလားဘာတပက်လားဘလူးလားအဲ့လိုမျိုးကောင်းလူမဟုတ်ဘူးဒီကောင်ကတော့လူလိုမစင်စားပေးဘူးငါတို့မဟုတ်ဘူးသူ့ကိုအဲ့လိုဖြစ်စေတဲ့အသွေးသားမရှိတဲ့ကောင်ရှိတယ်အာမင်အဲ့ဒီအရာကိုမောင်းထုတ်ဖို့လိုတယ်ဒီနေ့ဒီနေ့ဖယားရဲ့နှုတ်ကပတ်တော်တွေကိုမချားချောင်လုပ်တယ်ဒီကောင်ကငပြင်းဒီကောင်ကဟာအလကား तू ဘာမှမစားငတ်ဘူးဟိုကိုရီးယားကားတွေပဲကြည့်အဲ့လိုဖြစ်နေတာ तू မဟုတ် तू ရဲ့အနာမှာရှိတယ် तू ထဲမှာရှိတယ်အတွေ့တာမရှိတဲ့အကောင်လုပ်နေတာအာမင်အဲ့ဒီလူကိုတုံးစားမရအောင်အဲ့ဒီလူကိုဘာမှလုပ်လို့မရအောင်ဒီအတွေ့တာမရှိတဲ့ကောင်ကလုပ်နေတာအဲ့ဒါကိုမြင်တတ်ဖို့လိုတယ်အဲ့ဒီအသွေးသားမရှိတဲ့ကောင်ကျမတို့ကတိုက်ဖို့လိုတယ်။အာမင်။ဒီမှာပြောပြတာငါတို့ယဉ်ဆိုင်ရတဲ့ယန္တူကတဲ့။ငါတို့တွေ့နေတဲ့ယန္တူကအသွေးသားမရှိဘူး။အသွေးသားမရှိဘူး။ဘာရုပ်မှန်းမသိဘူး။အာမင်။အဲ့တော့အဲ့ဒီနတ်ဆိုးတွေကိုကျမတို့ကတိဖို့လိုတယ်။နတ်ဆိုး။အကြောင်းလူတွေကိုအမြဲတမ်းသုံးစားလို့မရအောင်ရန်သူတွေဖြစ်အောင်လုပ်နေတဲ့အဲ့ဒီအသွေးသားမရှိတဲ့အရာကိုကျမတို့မြင်တွေ့တတ်ပါစေ။အဲ့ဒါမမြင်တတ်ရင်တော့တင့်ကိုအရန်ရှင်းပြရခက်။နွားကိုပလာတာသွားကျွေးသလိုပဲ။မမြင်ရဘူးလေ तू ကအသွေးသားမှမရှိတာ။မမြင်ရတော့တော်ယုံတန်ယုံလူကယုံလား။ဘယ်ယုံမလဲဒီကောင်မဲဒီကောင်မှမဟုတ်ဘာမှမဟုတ်ဘူး तू ပဲ။နော်အဲ့လိုကျမတို့ကထင်တတ်တယ်။မဟုတ်ဘူး။တို့ ita မရှိတဲ့ကောင်ငါ့ကိုဝင်နောက်နေပြီဒီကောင်ငါတိုက်ရမယ်အေးတိုက်လို့တော့တင်ဘလို့တိုက်မရရိုင်ဖယ်တော့ဝယ်ပြီးပြင်လည်းမရလူ့ကိုပြင်လူပဲတည်သွားမှာအဲ့ဒီအသွေးသားမရှိတဲ့ကောင်ကမတည်ဘူးတင်မြင်ရတဲ့လက်နက်တွေအကုန်လုံးနဲ့ပြစ်အဲ့ဒီအသွေးသားမရှိတဲ့ကောင်ကမတည်ဘူးနျူကလ িয়ার ကဘာပေါ်မှာကြအဲ့ဒီကောင်မတည်ဘူးမတည်ဘူးကျမတို့ကဘယ်လက်နက်နဲ့ပဲတိုက်ဖို့လိုလဲဆိုတော့ကျမတို့သိဖို့လိုတယ်အာမင်အဲ့တော့ကျမတို့ကအဲ့ဒီအသွေးသားရှိတဲ့ကောင်ကိုယင်ဆိုင်တာတဲ့အသွေးသားမရှိတဲ့ကောင်ကိုယင်ဆိုင်တဲ့အခါမှာဘလို့လက်နဲ့မျိုးသုံးရမလဲကျမတို့သိဖို့လိုတယ်ဒီခေတ်မှာအသက်ရှင်ပြီးတော့လေးတွေများတွေနဲ့လေးခွားတွေနဲ့စစ်တိုက်နေနိုင်မလားဘယ်နိုင်မလဲဒီခေတ်မှာအသက်ရှင်နေအဲ့လိုတော့တိုက်ရင်တော့ယူကရိန်းနဲ့ဟိုရုရှားရဲ့စစ်ပွဲတော်ဟာတာဖြစ်နေမယ်တဲ့နဲ့ဟဲ့လားအခုကတခါတဲ့နော်တနတ်တစ်ချက်ပြစ်နော်အဲ့ဒီလူကအသက်မရှင်နိုင်ဒါမျိုးနဲ့သွားတာလေးကွာတွေနဲ့အရင်တုန်းကလိုကြောက်ခဲတွေတယောက်နဲ့တယောက်ဒီလိုပြစ်ပေါက်ပြီးတော့စစ်တိုက်နေတဲ့ခင်မဟုတ်တော့လက်နက်တွေကခင်မိလာပြီအဲ့လိုပဲအသွေးသားတဲ့ကောင်ကြတော့အဲ့ဒီဘလောက်ခင်မိတဲ့လက်နက်ဘလောက်လေးကွာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်မြားပဲဖြစ်ဖြစ်တိုက်လို့မရစကားတွေမှာလေကားတိုင်းကိုခါတဲ့ကားတိုင်းနဲ့ဒီလိုပြလိုက်ကြောက်သွားတာတို့ဟဟလာအသွေးသားမရှိတဲ့ကောင်ကမရဘူးတွားပြကြီးလေအခုနောက်ပိုင်းတရဲကားတွေအစ်စ်မြင့်သွားပြီကားတိုင်းချိတ်ထိုင်းအောင်ပြောင်းပြန်လှုပ်လိုက်တာနော်တခါတည်းချိုးပလိုက်တာမီးလောင်ခိုင်းလိုက်တယ်တခါတည်းနောက်ပိုင်းတရဲကားတွေကြည့်နော်ဟာတခါတည်းမကြောက်တော့ဘူးမြင်ရတဲ့လက်နက်ကသူတို့ကိုဘာမှလှုပ်လို့မရဘူးအာမင်ဒီနေ့ဝိညာဉ်ကြီးကလက်နက်တွေရှိတယ်အဲ့ဒါနဲ့မရင်ဆိုင်တင်ရှုံးမြဲရှုံးနေမှာပဲ။နတ်ဆိုးရဲ့အမျိုးမျိုးတော့လိမ့်လေလဲစားမှုအောက်မှာတင်ဟာလိမ့်ပိတ်နေအောင်ခံရမယ်တင်ဟာလေ။ဘဝတစ်ခုလုံးလိမ့်ပိတ်နေအောင်ခံရမယ်။အဲ့လိုမခံရဖို့အတွက်ကျမတို့ဟာယန္တူကငါတို့ယန္တူကဘသူလဲဆိုတာအရင်ဦးဆုံးသိဖို့လိုတယ်။ကျမတို့ကယန္တူကိုလူပဲထင်နေတာ။လူမဟုတ်ဘူး။အာမင်။အဲ့တော့အဲ့ဒါကမားနေပြီတင်။ဘလို့တိုက်မလဲ။မိတ်ဆွေကိုယန္တူလို့ထင်ရန်သူကိုမိတ်ဆွေလို့ထင်နေရဘလို့တိုက်နိုင်မလဲအခုလူတွေကနတ်ဆိုးတွေအခုကမိတ်ဆွေလို့ထင်နေတာစိတ်တန်းနဲ့ဂိုင်းဝင်ဖြစ်ရတာအယံကိုဂုံယူတဲ့ကာလဖြစ်နေပြီတကယ်တော့ကျမတို့ကရန်သူတွေ
ဖခင်ကရန်သူနဲ့ဘယ်တော့မှအပေးယူမလို့ပေးယူမလို့ကျမတို့ကိုးခွယ်တဲ့ဖခင်ရန်သူနဲ့ဘယ်တော့မှအပေးယူမလို့ဘူးကျမတို့လည်းလှုပ်ရှားချောင်းမရှိဘူးဟာလေလုယာစာတန်ကလောကစည်းစိမ်တွေကိုပေးနိုင်တယ်ဖခင်အစတန်းပေါင်းများစွာပေးနိုင်သေးတယ်ဟာလေလုယာစာတန်ပေးတဲ့စည်းစိမ်တွေမကောင်းမှုဆိုတာတိနေမကောင်းတဲ့စက်ယုံကနေထွက်လာတဲ့အရာဘယ်ဟာမှကောင်းမှာမဟုတ်ကောင်းတဲ့စက်ယုံကနေထွက်လာရင်အရာအလုံးကောင်းတယ်နော်ပလတ်စတာလေးထုတ်ရင်တော့ကောင်းတယ်နော်ဘာလေးပဲထုတ်ထုတ်ကောင်းတယ်ဘီးလေးပဲထုတ်ထုတ်ကောင်းတဲ့စက်ယုံကထုတ်ရင်ကောင်းတယ်မကောင်းတဲ့စက်ယုံကဘာရွှေတုံးကြီးပဲထွက်လာထွက်လာအဲ့ဒါမစစ်ဘူးအဲ့လိုပဲလေစာတန်ကမကောင်းတဲ့စက်ယုံသူရှာဘာကောင်းတာထွက်မှာမလို့လဲကောင်းသောအရာလုံးစုံဟာအလင်းဖြစ်တဲ့ငါတို့ရဲ့အရှင်ကနေတက်ရောက်တာဖြစ်တယ်ဟာလေလုယာအဲ့တော့စာတန်ပတ်စံပဲဘလောက်ပေးနိုင်နိုင်ချမ်းသာမှုပဲဘလောက်ပေးနိုင်နိုင်မကြိုက်ဘူးဘာဖြစ်လို့လဲဘယ်တော့မှကောင်းမှာမဟုတ်အမြင်ကတော့ကောင်းရင်ကောင်းလိမ့်မယ်ဟာတိတ်ချမ်းသာတယ်တိတ်ကြွယ်ဝတယ်ကောင်းရင်ကောင်းလိမ့်မယ်တိတ်အောင်မြင်တယ်လို့သင်ထင်ကောင်းထင်ရလိမ့်မယ်အသွင်းထဲကိုတီချာဝင်ကြည့်ပါကောင်းမလားလို့ဟိုနေ့ကအင်တာဗျူးတစ်ခုကြည့်ရအင်တာဗျူးတစ်ခုကြည့်ရနော်အဲ့ဒီလူကပြောပြထားတယ် तू ဆေးသုံးဖူးတယ်တဲ့ဆေးတွေအစုံသုံးဖူးတာဘာလဲလဲမသိဘူး HD ဆိုလားမသိဘူး तू ပြောတာကျွန်မဒီခေတ်ရဲ့ဆေးတွေမသိတော့နော် mushroom တွေရော weeks တွေရော HD ရောအစုံပဲအကုန်လုံးဖူးတယ်တဲ့ဒါမဲ့တဲ့ပထမဆုံးချိန်နဲ့ပထမဆုံးအချိန်ဆေးသုံးဖူးတလောက်တဲ့နောက်ပိုင်းသုံးဆွဲမှုတွေမှာတကယ် freedom အပြစ်မရှိဘူးလို့ခံစားချက်အဲ့လိုမျိုးဘယ်တော့မှမရဘူးတဲ့ပထမဦးဆုံးချိန်သုံးတဲ့အခါမှာတော့ငါအပြစ်မရှိဘူးလို့အဲ့လိုမျိုးအောတပစိတ်ကြည်တာပေါ့နော်အဲ့လိုခံစားဒါပေမဲ့ now second dose နဲ့ now ပိုင်းနေသုံးတဲ့အခါမှာဆေးသုံးရတာအပြစ်ရှိတယ်လို့ကိုယ့်အကူမယုံကြည်သူတွေတောင်ကိုယ့်အကူသိတယ်ဘယ်တော့မှမလွတ်မြောက်ဘူးတဲ့သုံးရတာမကောင်းတဲ့အရာသုံးနေရတယ်ဆိုတဲ့စိတ်ကဒီထဲမှာအပြစ်ရှိတယ်ငါအပြစ်ရှိတယ်ဆိုတဲ့စိတ်ကအပြစ်ရှိတယ်ဆေးသုံးဖူးတဲ့လူတွေဆိုရင်သိတယ်တဲ့ตัวไม่ยอมจีดู तू ပြောပြတာว้าวจม่าတော့မမချဘူးဘာလို့ကိုမမသုံးဘူးတာเนาะ तू ပြောပြအကုန်သုံးဘူးတယ်ပထမတစ်ခေါက်သုံးတော့ကတော့ငါအပြစ်မရှိဘူးဒါပထမအောင်ဆုံးချင်းအဲ့လိုခံစားနောက်ပိုင်း second dose ကနေစပြီးတော့ဘယ်တော့မှမလွတ်မြောက်ဘူးတဲ့အပြစ်ရှိတယ်လို့ပဲကိုယ့်အကိုခံစားလွတ်လပ်မှုတွေပျော်ရွှင်မှုတွေရတယ်လို့လူတွေကပြောနေပြီမဲတဲ့မရပါဘူးတဲ့အဲ့လိုမရပါဘူးကောင်းတယ်လို့အင်းမထင်နဲ့ကောင်းတယ်လို့ဒီမတင်နဲ့လူတိုင်းဝိုင်းကလည်းလက်မခံအစိုးရလည်းလက်မခံဘသူမှလက်မခံတဲ့ဒီသုံးဆွဲမှုတင်လွတ်လွတ်လပ်လပ်အပြစ်မရှိဘူးဆိုတဲ့စိတ်နဲ့မသုံးဆွဲနိုင်ဘူးဆိုတာတကယ်ကိုအာမခံတယ်လို့အဲ့ဒီတယောက်ကပြောတာဖြစ်တယ်အာမင်ဆိုတော့ဒါကြောင့်ဒီမှာရှိတဲ့ရောက်စီတိုင်းနေကျွန်တော်တို့ကလည်းစာတန်ပီးတဲ့အရာသိကောင်းတယ်လို့အမြင်ကနေပဲထင်ရတာနော်အမြင်ကနေပဲအာခါတဲ့အေးဝောက်လည်းအဲ့လိုပဲလာပြောတာစာဖွဲ့ကောင်းချင်းအစင်းလာခြင်းနဲ့ပြည့်စုံနေတဲ့အဲ့ဒီအတီးရအီဝါချိလိုက်တာနဲ့ဟုတ်တယ်တိတ်ကောင်းမဲ့အရာပဲစားလိုက်တာနဲ့တလွဲဖြစ်သွားတယ်တလွဲဖြစ်သွားတယ် तू ပြောတဲ့အရာဘာတစ်ခုမှမဖြစ်လားမင်းတော့အယံပညာရှိပြီးဖယားကဲ့သို့ဖြစ်သွားမယ်မင်းကဖယားလိုပဲလာပပြီးဖယားလိုပဲတကိုးရှိဉာဏ်ပညာရှိဖြစ်သွားမယ်ချိလိုက်တဲ့အခါမှာလဲအစင်းလာခြင်းစာဖွဲ့ကောင်းချင်းနဲ့ပြည့်စုံနေတာဒါပေမဲ့တကယ်စားလိုက်ရောအဲ့တိုင်းဖြစ်လားမဖြစ်ဘူးဖះပြောတဲ့အတိုင်းပဲဖြစ်တာစာရန်ပြောတဲ့အတိုင်းဖြစ်လားဖះပြောတဲ့အတိုင်းဖြစ်လားအဲ့ဒါပဲလောကမှာပတ်စံပဲရှိရှိဘာပဲရှိရှိဘလော့ပဲအောင်မြင်အောင်မြင်ဖះပြောတဲ့အတိုင်းပဲဖြစ်လိမ့်မယ်စာရန်ပြောတဲ့အတိုင်းတင့်ဘဝမှာဖြစ်လာမှာမဟုတ်ဒါပေမဲ့အခုလူတွေကစာရန်နဲ့အပေးယူလို့ဖို့နတ်ဆိုးနဲ့အပေးယူလို့ဖို့အတွက်ဝင်မလေးကြဘာဖြစ်လို့လဲသူတို့တိုက်နေရတဲ့စားဝတ်နေရေးစင်းရဲခြင်းဆိုတဲ့အရာတွေစင်းရဲခြင်းတွေကိုကျမတို့တိုက်ရတယ်ဟုတ်တယ်မလားမပြည့်စုံမှုတွေကိုကျမတို့တိုက်ရတယ်အဲ့ဒီအရာတွေကိုကျမတို့ကဒီနေ့မှားတဲ့ပုံစံနဲ့ကျမတို့တိုက်မိရင်ဘယ်တော့မှအမှန်ဆိုတာဖြစ်လာမှာမဟုတ်ဖခင်ပြောတဲ့အတိုင်းဖခင်အလိုတော်အတိုင်းသင်မတိုက်မိရင်ဒီကိစ္စတွေမှာသင်အောင်မြင်နိုင်မှာမဟုတ်လောကကြီးတစ်ခုလုံးကကျမတို့တိုက်ရမယ့်အရာပဲဒါမဲ့ဒီအရာကိုတင့်တဘောနဲ့တင်ဇာတိလက်နဲ့เนาะ
နတ်ဆိုးရဲ့လက်နက်ကဒူးစရိုက်အပြစ်ဖြစ်တယ်။တင်ဒူးစရိုက်အပြစ်လုပ်လေလေနတ်ဆိုးကလက်နက်အင်အားတောင့်လေလေပဲ။တချို့ဒူးစရိုက်လုပ်တဲ့သူတွေဆေးသုံးဆွဲတဲ့လူတွေဘာကြောင့်အဲ့ဒီထဲကနေမထွက်လာလဲ။ကြိလေတာထဲမှာရှိနေတဲ့လူတွေယောက်ျားလေးမိန်းကလေးတရားဝင်ယူခြင်းမရှိဘဲနဲ့ပေါင်းဖော်တာကိုပဲနှစ်သက်ပြီးတော့နေတရားဝင်ယူတယ်ပဲထားအောင်ယူရင်လည်းနောက်ထပ်၄၅၀ယောက်ယောက်တရားကတရားဝင်မဟုတ်တဲ့ဟာတွေနဲ့အဲ့ဓာတွေမှာပျော်မြူးနေတာတွေအဲ့ဒီကိလေသာတွေကိုတိုက်တာပဲဖြစ်ဖြစ်ဘဲအရာပဲဖြစ်ဖြစ်ဒီနေ့ဖျားရဲ့လက်နက်နဲ့တင်တိုက်မှပြေဆုံးမှာဆိုအဲ့လိုမျိုးဒူးစရိုက်တွေမှာပျော်မြူးနေလေစာတန်ကလက်နက်အင်အားတောင့်လေပဲဘာဖြစ်လို့လဲဒူးစရိုက်ကစာတန်ရဲ့လက်နက်ကိုကျမတို့ကဒီနေ့စာရန်ကိုလက်နဲ့အင်အားပေးလို့မရဘူး။နတ်ဆိုးကိုလက်နဲ့အင်အားပေးလို့မရဘူး။ကျမတို့ကဒီနေ့ဖယားအလိုအတိုင်းကျမတို့ကတိုက်ဖို့လိုသလိုဖယားတကင်ပြင်ဆင်တဲ့လက်နဲ့ကျမတို့ရှိဖို့လိုတယ်။ရှိပြီလား။အာမင်။အဲ့တော့ဗတ်မောင်ဆုံးကျမတို့ဖတ်ခဲ့တဲ့ထဲမှာကျမတို့သုံးဆွဲတဲ့လက်နက်ကတဲ့ဖယားတခင်ဤတကိုးတော်အားဖြင့်မြို့ယိုမြို့ပြတို့ကိုဖြိုဖျက်လိုင်းတော်လက်နက်ဖြစ်၏ဟာလေလုယာဖယားတခင်ရဲ့လက်နက်ပါဝါကဘလောက်တောင်ကြီးလဲဆိုယိုယိုမဟုတ်လူတယောက်ကိုပဲနတ်ဆိုးတကောင်ကိုပဲလဲတည်စေတာမဟုတ်ဘူးမြို့ယိုမြို့ပြတွေကိုဖြိုဖျက်နိုင်တော်ချီတကိုးကြီးတယ်ဘလောက်မြို့လဲအမေရိကန်လောက်ကြီးတဲ့အရာလားရုရှားလောက်စစ်အင်အားတောင့်တဲ့အရာလားဘလို့နိုင်ငံကိုပဲဖြစ်ဖြိုချဖျက်ဆီးနိုင်တဲ့ပါဝါရှိတယ်ဖခင်ကအဲ့ဒါကျမတို့သုံးဆွဲရမယ်လက်နက်နတ်ဆိုးရဲ့ဒူးစရိုက်လက်နက်ကိုအောင်တဲ့လက်နက်ကဖခင်ရဲ့လက်နက်ဖြစ်တယ်အဲ့ဖခင်ရဲ့လက်နက်ကပါလေတကိုးတော်အဲ့ဒီတကိုးတော်ကိုကျမတို့ကိုအဲ့ဒီတကိုးမရှိဘဲနဲ့လောကမှာအသက်မရှင်စေခြင်းယေရှုမရှိတဲ့အခါမှာတပည့်တော်တွေကိုပြောတယ်ယေရှုကဖျားရခင်ဘယ်ချင်းလာမယ်ဘာလုပ်မယ်ဆိုတော့မင်းတို့မသိသူတို့မသိတော့တင်းတို့ဘောတို့တန်ရှင်တို့ဝိညာဉ်တို့တက်ရောက်တော့ကတင်းတို့ဒီတကိုးကိုခံရ၍အာမင်တပည့်တော်တွေကိုယေရှုကလေဒီတိုင်းပစ်ထားတာမဟုတ်မြို့ယိုမြို့ပြတွေကိုဖြိုဖျက်နိုင်တဲ့တကိုးကိုအရင်ဆုံးယူအဲ့ဒီတကိုးကိုအရင်ဆုံးယူပြီးမှသွားဘာမှမရှိဘဲမှသွားနဲ့ဘာဖြစ်လို့လဲအဲ့ဒီတကိုးကအဲ့ဒီတကိုးနဲ့မှတဲဟာအဲ့ဒီနတ်ဆိုးတွေကိုတဲဟာဖြိုချနိုင်မယ်အာမင်အာမင်အဲ့ဒီနတ်ဆိုးတွေကိုဖြိုချနိုင်မယ်ကျမတို့ကတခါတည်းဖြိုချမဲ့သူတွေဖြစ်တယ်အာမင်ဟာလေလုယာအာမင်စာတန်ရဲ့ strong hold တွေနတ်ဆိုးတွေရဲ့ strong hold တွေကိုကျမတို့ကဖြိုချဖို့အတွက်ကတင့်အစွမ်းနဲ့မရဘူးဖခင်ရဲ့လက်နဲ့နဲ့မှရမှာအာမင်ဖခင်ရဲ့တကိုးတော်နဲ့မှရမှာအဲ့ဒီတကိုးတော်ဘယ်ကနေရမလဲတန်ရှင်တော်ဝိညာဉ်တော်ဒါကြောင့်တကိုးတော်ညီမြခြင်းတန်ရှင်တော်ဝိညာဉ်တော်တန်ရှင်တော်ဝိညာဉ်တော်ညီမြခြင်းတကိုးတော်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်ကိုရတဲ့အခါမှာကျမတို့ကတကိုးကိုခံရပြီးတော့ရှမာရိပီဟလာယေရုရှလင်မြို့မှာစားရရှမာရိပီမြေကြီးစွန်းတောင်ငါရဲ့တက်တည်ဖြစ်မှာဒါမှမဟုတ်တရားဘာမှဖြစ်နာစာဝတ်နေရင်နဲ့တိုက်နေရလိုက်မိသားစုအေးမိုင်မောင်နှမချင်းချင်းရံဖြစ်လိုက်လူမျိုးချင်းချင်းရံဖြစ်လိုက်ဟလာဟိုအတင်းတော်အချင်းချင်းရံဖြစ်လိုက်အတင်းတော်အချင်းချင်းမကောင်းပြောလိုက်နဲ့ဘဝမှာလုံးလေချားလေချားလက်ဘက်ကိုရံနေတာဘာဖြစ်လို့လဲဖခင်ရဲ့လက်နဲ့ဖြစ်တဲ့တကိုးတော်မရှိလို့ဝိညာဉ်တော်မရှိလို့အာမင်အဲ့တော့အချင်းချင်းတိုက်နေကြတာစာတန်ကလည်းလဲတယ်အိမ်ချက်အချင်းချင်းဦးမဲတုတ်ပြီးတိုက်မမမီတော့သူလဲမဲမဲကိုလဲမဲမဲဆိုတော့တိုက်တော့တာအဲ့မှာမမမီအောင်လှုပ်တာဖယားတခင်ရဲ့အတင်းတော်ချင်းချင်းတိုက်ဆရာလားအာမင်ဒီနေ့ဖယားကိုကိုးကွယ်တဲ့အတင်းတော်တွေအချင်းချင်းတိုက်နေကြတယ်ဘာဖြစ်လို့လဲအဲ့ဒီတန်ရှင်တော်ဝိညာဉ်တော်ရဲ့တကူမှမရှိတာနမတိရန်သူဘသူလဲမသိဘူးဟိုဘက်အတင်းတော်လို့ထင်တာတိမမတိတာတို့တနာဖို့ကောင်းတယ်တင်ကတော့အလိုမဟုတ်တင့်ရန်သူကိုတင်သိပြီအာမင်တင့်ရန်သူဘသူလဲတင်သိပြီရန်သူကိုတိရဲ့အရှင်မထားနဲ့ရန်သူဆိုတာအရှင်ထားလို့ကောင်းတဲ့အရာမဟုတ်ကို့အနာမှာထားလို့ကောင်းတဲ့အရာမဟုတ်အာမင်အကြောင်းဖခင်ကပြောတယ်ရန်သူတွေကိုဘယ်တော့မှဂယုနာမပြရဘူးရန်သူတွေကိုဂယုနာမ
မပြရအောင်ဖယားကရန်သူလို့တတ်မှိုင်ဘတော်မှဂယူနာမပြအောင်အာမလက်တွေကိုရန်သူလို့တတ်မှတ်တဲ့ခါမှာဘတော်မှဂယူနာမပြအောင်ကလေးလူကြီးတရိတ်ဆန်ဘာမှမကြအသက်ရှင်တဲ့အရာဘာမှမကြအကုန်ဖျက်ဆီးတတ်မဲ့အရာတွေအကုန်မီးရှို့ဖယားကအဲ့လိုလုပ်တဲ့ဖယားဒီနေ့ကျမတို့လည်းစာတန်နဲ့အပေးယူလို့နတ်ဆိုးတွေနဲ့အပေးယူလို့ပြီးနေနေဖို့ဖယားလိုမရှိဘူးအာမင်အာမင်ဒီကျမတို့ခက်တာကရန်သူဘသူလဲဆိုတာကိုမသိတာဟိုဘက်အသေးနော်လို့ထင်နေတာရကပါရာစိတ်ခဲရဲရဲရဲတယောက်ကပြောလိုက်အဲ့ဒါရန်သူအဲ့ဒါရန်သူတွေ့လားဘာတွေပြောနေမှမသိဘူးဘယ်သိမှာလဲအဲ့ဒါကဝိညာဉ်တော်ကိုယှပြီးတကိုးနဲ့တိုက်ခိုက်နေတဲ့လူတွေကပြောနေတာသူတို့ကသူတို့ဘာမှမသိတော့မှန်ကြည့်လိုက်တော့ဦးမဲရဒီမှာတုတ်တာစာရန်ကဦးမဲတုတ်တာသူတို့ကသူတို့ဘာမှမသိတော့ရန်သူဘယ်သူလဲဆိုတာတီးဖို့နေတာသူတို့ကိုသူတို့လည်းဘယ်သူမှမသိတော့ရကပါရာရှီခီရီတွေပြောတဲ့လူတွေကိုမဘာပြောနေမှမသိကြငါတို့များချိန်ဆနေရလားမသိပါဘူးဒီနေ့လူတွေရဲ့အတ္တကအဲ့ဒါပဲကိုယ့်အကူလည်းဘယ်သူမှမသိတော့ကိုယ့်ရန်သူလည်းဘယ်သူမှမသိဘူးဟိုဘက်အသိတော်လိုပဲထင်နေတာဟိုတယောက်လိုပဲထင်နေတာအာမင်ကိုမကြိုက်တဲ့ပုံစံဝတ်စားထားတဲ့သူလိုပဲထင်နေတာအာပုံစံဝတ်မှန်းကိုမသိဘူး hallelujah amen ဒီစာရန်ကတင့်ကိုကြာရှုံးအောင်မျိုးမျိုးလုပ်နေတာအမျိုးမျိုးကိုချကြနေတာဒီနေ့ကျမတို့ကမြို့ရိုးမျိုးပြတွေကိုဖြိုချနိုင်တဲ့ power လောက်နဲ့မှသူတို့ကိုမတိုက်မရဘူးအဲ့တော့ဝိညာဉ်တော်ကြောင့်တန်ရှင်တော်ဝိညာဉ်တော်ကိုရတဲ့ဒံယေလကချင်းတိတ်တွင်းထဲကိုရောက်သွားတယ်မရောက်တာမဟုတ်ဘူးနော်ဒုက္ခမရောက်တာမဟုတ်ချင်းတိတ်တွင်းတို့ရောက်သွားတဲ့ခါမှာဘယင်ကနောက်မနဲ့မှာအစိုးတန်ရည်လာမင်းကိုကိုရဲဖယားမင်းကိုကဲလာကျမတို့လေကိုဗစ်ကာလမှာဟေးမောင်ဖြူမင်းကိုကိုရဲဖယားမင်းကိုကဲလာမတိတော့ပါဘူးအလုတ်လည်းပြုတ်သွားတယ်ကဲလာမကဲလာတော့မတိအတန်တော့မှတိတ်မထွက်တော့တန်ရည်လာတော့ဟုတ်ကဲ့ပါရှင်မင်းကြီးကဲပါသေးကျွန်တော်ဒီချင်းနေတွင်ထဲမှာကောင်းကင်တမန်တွေကလာပြီးတော့ကျွန်တော်ကိုကိုရဲဖခင်ရဲ့ကောင်းကင်တမန်တွေကလာပြီးတော့ချင်းတင်းတို့ကိုပိတ်ထားပေးတယ်အခြေအီးပဲပြန်ပြောတာအခြေအီးပဲပြန်ပြောတာကျမတို့ကတော့ဗာလဲမသိတော့ပါဘူးဘေးအမှုတော့ဆောင်းမလဲမသိတော့ငါဗာလဲတော့မသိတော့ရောင်60ဖြစ်သွားတယ်တင်ကဘာမှမသိဘူးဆိုတာအဲ့ဒါသိစေတဲ့ဖရာအသင်အဲမှမရှိတာတန်ရှင်တော်ဝိညာဉ်တော်တကိုးတော်ဆိုတဲ့အရာအသင်အဲမှလိုအပ်နေတာဖြစ်တယ်အာမင်ဟာလေလုယာအဲ့တော့အဲ့ဒီလက်နဲ့အားဖြင့်တဲ့လူတို့ရဲ့အချမ်းစီတို့ကို၎င်းဖရာတခင်တို့သိတော်ပညာကိုစီးတော်မာမာနာတို့ကနှိမ်ချမောက်လံ၍လူတွေရဲ့အချမ်းစီကိုသင်မမြင်နိုင်ချမအချမ်းစီကိုမြင်နိုင်လားမမြင်နိုင်အခုတရားဟောပြီးရင်ကျမဘယ်သွားမယ်ဘာလုပ်မယ်သင်မြင်ရလားမမြင်ရဘူးတရားမဟောခင်တိတော့မှကျမအကျံစီလည်းသင်မသိကျမအကျံစီကတော့ဒီနေ့တရားမဟောငါနာယူမယ်အတန်လည်းကျမရမ်းဝင်နေတယ်မနေ့ကဆိုအတန်တော့မထွက်အကြီးစိုးတော့ကြောင့်ဒီနေ့အတန်နည်းနည်းထွက်လာဆရာဇော်လေးအောင်ကမာလိုက်တယ်တရားဟောအရင်မအော်နဲ့ဗောသူကမာလိုက်တယ်ဆရာလုံနိုင်ရင်ကျမလည်းမအော်ဘူးသူလည်းអော်ដែរလေသူကြတော့លုံနိုင်တာလည်းမဟုတ်ကို့မာလိုက်သေးတယ်အရာမអော်ねဆရာឲ្យលုံနိုင်လို့လားလို့သူပြောခဲ့တာအဲ့တော့သူကသူយីပြီးចាំခဲ့တယ်အေးအဲ့လိုပဲទွားပြီးတော့បាយបាយဆိုပြီးထွက်လာခဲ့တယ်အဲ့တော့လူတွေရဲ့အကြံစီကိုမောက်လန်နိုင်တာကအဲ့ဒီဖះရဲ့တကိုးတော်ဖះရဲ့တကိုးတော်ဖះတကိုးတော်မရှိတဲ့လူကလေလူတွေတင့်ပေါ်ဘလို့ចាំစီလဲနာဆိုအပ်တဲ့ပေါ်ဘလို့ကြံစီလဲအဲ့ဒီအကြံအလုံးအထမြောက်အောင်မြင်တာထမြောက်အောင်မြင်တာမြမပြီးမှာအောက်လန်းနေရန်ခစ်စားတယ်စီးပွားရေးမှာတောင်းနေတောင်းအောက်လန်းနေနဲ့တိုက်တာနတ်ဆိုးတွေနဲ့တိုက်တာယုံကြည်သူတွေကမသိဘူးစီးပွားရေးရိုးရိုးပဲလုပ်တယ်ထင်နေတာမသိဘူးပတ်စံလဲရှိလာရောမှာအငယ်တွေက12ယောက်လောက်ထားတယ်တမျိုးမှာတယောက်လောက်ထားတယ်ဟာလားကီတီဗီတခုမှတယောက်လောက်ထားတယ်သူကမသိဘူးဟိုကတိုက်နေတာအဲ့ဒီဟာတွေ ਨੇ သူရထားတဲ့ပတ်စံအကုန်ပြန်ကုန်အောင်သူမိသားစုပျော်ရွှင်မှုတွေအကုန်ကုန်တော့အောင်တိုက်နေတာသ
तू मत उजी दूरिया पसाने या ला यो फ्या जाऊ म्याव ला रो न सो ये अचान सी रे आउ म्ये नेरा आउ म्ये नेरा अयांगो पप्प ससा आउ म्ये नेरा म्या मा बी मा मैं उजी दू ती ला दी उ क्रिया निया मदी उ पसान सी रे चाइ दा तू लो मैं चाइ दा तू लो मैं अरो पसान सी रे चाइ दे ये गा ताऊ मैं चाइ दे अंगवे गा शू मैं चाइदे हला असाताओ गा सामे बबेरोले गा पसान शीले लुरे ने असिन पी आउ तू चोजा रे पसान शीला रे खामा एरो मयोंजी दुरे या ली त्रो त्रो ये मैसुई फिदे न सोने ली पडिनिन फ्वडारा पडिनिन फ्वडारा सी बवा ये मप्योबु त्रो ये बोंबई मा नेमा बा लोले बा मा मलो सी या अकों अपी सों खन्ना जी जे सो साउ लो पे दे चोर योंजी दु रिया तू पसान शी लारा लारा नो सिया जोलिन औ ब्यो लाई ती तिन नन लोट दे खमा जी पी जिन लो फोन सब बा लो ब्यो लाई लारा योंजी दु रे ला बा ला ता चमा दी खमा जी पा वन जिन लो बा अयिन सोंग ला म पी चमा अकु दी तिन नन लोट दे खमा जी ओ चमा पी जिन ने चमा ओ फोन सब खाइन लाई सिया जोलिन औ เป้ฉินี่มาท้าไล่แล้วพญามุรอซองเนี่ยขมจีเรามาตรุษีตนากมาเนี่ยฟงเสร็จพี่ตองมาเมฉินี่มาท้าไล่พญาก็ไอ้ฉินี่จมารุเบดอมาไม่อยากซิเนี่ยเนี่ยเปเปไม่เปเปงารุมาชี้พี่ดาบดุปะสมะกิวไซซิอ่ะไม่รู้อาเมนลูริกะจมารุอีเดียเมมาบีနိုင်ငံတကာမှာจมารุလုတ်တဲ့ခါမှာจมารุငွေကြီးอ่ะ สปอนเซอร์อภิชีได้ทีนี้ล่ะอนาคตนี่ตะทรีเนี่ยคาร์เนี่ยอทุบปะสันอภิเนี่ยไล่พี่รอไอ้โหลไล่นี่ล่ะทีนี้ล่ะโอ้บุอีดีอะไรมาเสียโซเลียงเต็ง 50 เตีย ဒီတဲ့နန်းကျွန်တော်အကုန်ကြားခံမယ်ဟုတ်ကဲ့ဟုတ်ကဲ့ဆူတောင်းပေးမယ်အကြီးကျယ်စာဆောင်ဆူတောင်းဟုတ်ကဲ့အကြီးကျယ်စာဆောင်ဆူတောင်းတကယ်လုံးမဲ့ချင်းကြောင့်ကျွန်တော်လုပ်ငန်းအစီအမံပြေဦးဖြစ်သွားတယ်ဆရာတို့ရေနောက်လာမှာရွှေ့လိုက်ပါဟုတ်ကဲ့ဟုတ်ကဲ့အဲ့လိုရွှေ့မယ်အဲ့လိုထင်နေတာတို့ကအဲ့လိုလုပ်အဲ့လိုအမှုအတကယ်စီးပွားရေးသမားတွေကအဲ့လိုတို့တွေကအဲ့လိုလုပ်
ဘုရားခိုင်းတော့ဘုရားတာဝန်ယူတယ်ဘုရားထောက်ပံ့တယ်ဟာလေလုယာအဲ့တော့ဘသူအစဉ်ပြေတာထိုင်ဆောင်ပြီးမှသူအစဉ်ပြေဖို့အစားရှောင်နေဆူတောင်းကိုမှစမ်းစာမဖတ်အားဘူးစာဒီမလုံးအားဘူးသူအစဉ်ပြေဖို့ဆူတောင်းပေးနေရမှာလားအဲ့လိုပြောလို့ဆူမတောင်းပေးဘူးလို့ပြောတာမို့ဆူတောင်းပေးတဲ့အချိန်တော့အပြည့်ဆူတောင်းပေးပါတယ်လူတွေအတွက်အတင်းသားတွေအတွက်အားလုံးအတွက်ဆူတောင်းပေးတယ်ကိုကိုလူငယ်ပေးတဲ့လူတွေကောင်းချီးပို့ရဖို့အမြဲတမ်းဆူတောင်းပေးတယ်ဒါမဲ့တင်တဲ့ခုလို့ပို့အတွက်သူအစဉ်ပြေမှပဲလောက်ရမယ်ဆိုတဲ့အပေါ်မှာဖခင်ကဘယ်တော့မှမမူတည်စီခြင်းအာမင်ဒါကြောင့်ဒီနောက်ဆုံးကာလမှာဖခင်ကအမှုတော်ဆောင်တွေကိုကောင်းချီးပေးပလိုက်တာပြီးရောအာမင်ဘယ်ဟာမှဘာမှဘယ်ဟာမှစောင့်စရာမလိုပါဝင်ခြင်းပါဝင်ပါဝင်ကောင်းချီးရမယ်မပါဝင်နိုင်မှုမပါဝင်ခြင်းမှုဆိုလည်းမတတ်နိုင်မှုပေါ့ငါတို့ပဲကောင်းချီးယူရတော့မှာပေါ့Amen. Hallelujah. ဆိုတော့ဒီကာလမှာဘုရားတကယ်အလုံးလုံးချင်းကအဲ့ဒါပဲ။ကျမတို့ကအဲ့ဒါလူတွေရဲ့အကြံအစီတွေဘုရားကိုတည်တော်ပညာကိုစီးသားတဲ့မမာနတွေကိုနှိမ်ချမောက်လန်နိုင်တာဘုရားတကိုယ်တော်။တင့်မှာဘုရားတကိုယ်တော်မရှိရင်လေတင့်ပေါ်လူတွေရဲ့အကြံအစီတွေနတ်ဆိုးရဲ့အကြံအစီတွေအားလုံးကတစ်ခုပြီးတစ်ခုအောင်မြင်နေတာနော်။ဖယားတကူတော့ရှိတဲ့လူတွေပေါ်မှာမအောင်မြင်နိုင်ဘူးဖယားလူတွေရဲ့အကြံစီကိုနှိမ်ချမောက်လန်ပလိုက်တာပြောင်းပြန်လုပ်ပလိုက်တာအာမင်ဒံယေလကိုလေသေပါစေဆိုပြီးတော့မနာလိုပြီးတော့ပညာရှိတွေအားလုံးစုပေါင်းပြီးတော့စုပေါင်းအင်အားနဲ့တိုက်တာစုတောင်းတဲ့လူတွေချင်းတေးသွင်းချဖို့အတွက်ဘယင်ကိုမြူဆွဲပြီးသူတို့စူးစမ်းအောင်မြင်နေက
စူးစားမှုအောင်မြင်တယ်။ဒါမဲ့သူတို့အကြံစီကိုဒံယေလကမှောက်လံပလိုက်တယ်။ဘာဖြစ်လို့လဲ။ဖခင်ရဲ့ဝိညာဉ်တော်နဲ့ပြည့်စုံတဲ့ဒံယေလဖြစ်တယ်။ဖခင်ရဲ့မြို့ရိုးမြို့ပြတွေကိုဖျက်ဆီးနိုင်တဲ့တကောတော်ရှိတဲ့ဒံယေလဖြစ်တယ်။သူ့ကိုဘယ်သူမှမှောက်လံလို့မရဘူး။ तू ကမှောက်လံမှာ။လူမပြောနဲ့။ပညာရှိ၁၀ယောက်ပေါင်းထားတာမပြောနဲ့။တိုင်းပြည်ရှိရှိသမျှပညာရှိပေါင်းထားတာမပြောနဲ့။မျိုးရိုးမျိုးပြတွေဟိုတောင်မှမောက်လန်တဲ့တကူဖြစ်တယ်အဲ့တော့လူရဲ့အကြံစီတွေတင့်ပေါ်မှာဒီနေ့ရောတက်ကိုဟွန်းအိမ်မက်ဆရာငါတို့သူ့ကိုရောင်းစားလိုက်သူ့အိမ်မက်ပြည့်စုံမလားကြီးကြတည်တာပေါ့အကိုရဲ့အကြံစီကိုဝိညာဉ်တော်ကိုရတဲ့ရောတက်ကမောက်လန်ပလိုက်တာဂျုံကနေပြောနောက်တွေ့လိုက်ရတဲ့အခါမှာတော့ဖာရောရဲ့အဖနေရာမှာတကယ်အေဂုတုတနိုင်ငံလုံးကိုအုတ်ချုပ်နေတဲ့သူ့အမိန်တခွမရရင်ဘယ်သူမှခြေတလန်းကြွလို့မရတဲ့ပုဂ္ဂိုလ်ငယ်ငယ်ရွယ်ရွယ်နဲ့တိတ်တော်တာတိတ်ပညာရှိတာအေဂုတုတစ်ခုလုံးကိုစီမံခန့်ခွဲနေတဲ့ပုဂ္ဂိုလ်ကသူတို့ကကျုံဖြစ်ရောင်းစားလိုက်ရင်အိမ်ဘက်တွေပြည့်စုံမလားကြီးကြသေးတာပေါ့ဆိုပြီးတော့အကြံစီနဲ့ရောင်းပလိုက်တဲ့ပုဂ္ဂိုလ်ဖြစ်နေတာလူတွေကသူတို့အကြံစီကိုရောတတ်ပေါ်မှာပြည့်စုံလို့မရဘာဖြစ်လို့လဲဖခင်ရဲ့ဝိညာဉ်တော်ကိုရတယ်Hallelujah. ဖခင်ရဲ့ဝိညာဉ်တော်အဲ့ဒီတကိုးတော်ကမောက်လန်နိုင်တဲ့တကိုးတော်လေ။ခုနကပြောတယ်ငါတို့ရဲ့မြို့ရိုးမြို့ပြတွေကိုဖြိုဖျက်နိုင်တော်တကိုးတော်။ Amen. အဲ့တော့အဲ့ဒီဖြိုဖျက်မောက်လန်နိုင်တဲ့တကိုးတော်တင့်မှာမရှိရင်တင်ဟာအယံတနာစရာကောင်းတယ်။သူများကိုမတနာနဲ့။လမ်းမှာတောင်းစားတဲ့လူတွေကိုမတနာနဲ့။ဆေးရုံမှာယောဂခံစားနေရတယ်ကိုမတနာနဲ့။ကိုယ့်ကိုယ်ရင်တနာ။အဲ့ဒီတကိုးနဲ့အသက်မရှင်တင်ဟာအယံတနာမို့ကောင်းတယ်။ဘာဖြစ်လို့လဲ။နှက်ဆိုးကတင့်ကိုတစ်ချိန်လုံးဖျက်ဆီးဖို့ကြံစီနေတာ။တင်က Facebook ပို့ပြီးတော့အတိစိတ်လွတ်နေတဲ့အချိန်မှာတောင်မှနှက်ဆိုးကတင့်ကိုကြံစီနေတာ။တင်ဘေးနားထိုင်ပြီးတင့်ကိုဘယ်လိုဖျက်ဆီးရမလဲ။ကြံစီနေတာ။တင်နဲ့အနီးကနေပြီးတော့တင့်ကိုဘယ်လိုဖျက်ဆီးရမလဲကြံစီနေတာ။အဲ့တော့ကျမတို့ကအမှုမဲ့အမှတ်မဲ့အသက်ရှင်လို့မရဘူး။တတိပေးခြင်းနဲ့တင်တကိုးမဲ့ပြီးတင်အသက်ရှင်ရင်တင်မချခင်ဆုံးရှုံးရမယ်သူကတင်မယ်တနာစရာကောင်းစွာနဲ့ဘဝကိုရောက်သွားမယ်သူကတင်မယ်ကျမတို့ကအဲ့လိုဘဝမျိုးရောက်မခံနိုင်ဘူးဆိုရင်ဖခင်တကိုးတော်နဲ့တွားဖို့လိုတယ်အာမင်ဖခင်တကိုးတော်နဲ့တွားဖို့လိုတယ်အာမင်ခတ်သိန်းသောစိတ်တော်စိတ်တော်ကိုဖန်သွားချုပ်သားလဲခရစ်တော်ရဲ့စကားကိုနားထောင်စေကြ යි ဖယားရဲ့တကိုးနဲ့တွားတဲ့သူကလေလူတိုင်းကိုဖယားစကားနားထောင်ဖို့လုံနိုင်စွာနဲ့သူဖြစ်တယ်။အာမင်။ဖယားတကိုးတော့မရှိတဲ့လူကဘသူကိုတွားပြောပြောဘသူမှနားထောင်ခြင်းစိတ်မပေါ့။ဝိညာဉ်တော်ဗိသိက်နဲ့တရားဟောတဲ့သူနဲ့ဝိညာဉ်တော်ဗိသိက်မရှိဘဲဝင်ရတဲ့သူနဲ့ကွာတယ်။လိုက်ပြီးအသက်ရှင်ခြင်းနဲ့ပုံစံကွာတယ်။လူတွေကိုလူတွေရဲ့စိတ်ဝိညာဉ်ကိုဖန်တော်ချုပ်ထားပြီးခရစ်တော်ရဲ့စကားနားထောင်စမ်းကွာလို့အမိန်ပေးနိုင်တာတကိုးရှိတဲ့လူအဲ့ဒီဝိညာဉ်တကိုးအဲ့ဒီဝိညာဉ်ဘိတ်တိတ်ရှိတဲ့လူကပဲပြောနိုင်တယ်ဝိညာဉ်တကိုးဝိညာဉ်ဘိတ်တိတ်ကဟာဆရာဂျော့ချ်တို့ဆမဆာရာဆရာဇော်လင်းအောင်တို့အတွက်ပဲလားမဟုတ်ဘူးတင့်အတွက်ကောဟုတ်တယ်တင့်အဲ့လိုမျိုးအဲ့ဒီဝိညာဉ်တကိုးဘိတ်တိတ်မရှိရင်တင့်ဘာကိုမှတင့်ဖန်တော့ချုပ်ထားလို့မရတင့်ဘာအာနာမှမရှိဘူးဒီတကိုးကလေအဲ့လိုအာနာရှိတယ်အားလုံးရဲ့ခတ်သိမ်းသောစိတ်ဝိညာဉ်တွေကိုဖန်တော့ချုပ်ပြောယေရှုကနားထောင်စမ်းဆိုပြောလုံးလို့ရတယ်ဟာလေလုယာအာမင်အဲ့လိုလုံးလို့ရတယ်ဒီနေ့ကျမတို့ကအဲ့ဒါတွေမလုပ်ဘဲနဲ့ကျမတို့ကတနာကဘာကိုတော့မဆာပါကိုတော့မဆာပါအဲ့လိုနဲ့ပဲတွားနေတာတနာဖို့ကောင်းနေတယ်ကျမတို့ကခတ်သိမ်းတော့စိတ်ဝိညာဉ်ကိုအာမင်ဘယ်နဲ့ဆိုးလဲဘယ်ဒူးလဲယေရှုကနားထောင်စမ်းI command you in the name of Jesus. Hallelujah. အဲ့လိုမျိုးပြောလို့ရတာ။ဘယ်သူမှအမိန်လာပေးလို့မရ။ကို့အမိတော်ကို့အမိန်ပေးလို့ရလား။မရဘူး။အခုချိန်မှာမင်းအဲ့လိုနေစမ်းဟိုလိုနေစမ်းမရဘူး။အမေမရတော့ဘူးဒီခေတ်မှာအဲ့လိုတွေမပြောနဲ့အမေ။ဘာညာပြောကြမှာပဲကျမတို့။ကို့အမိဖီတော်မရဘူး။ဘယ်သူမှအမိန်ပေးလို့မရ။ဒါမဲ့ဒီဝိညာဉ်တော်ဗိသိက်ဝိညာဉ်တော်တကိုးရှိတဲ့လူက I command you I command you I command you hallelujah in the name of Jesus hallelujah ကျမတို့ဆရာတယောက်ပြောဘူးတယ်
ဧဝံဂေလိတွေတွားတော့ကျမတို့ကအဲ့ဒီတော့ကလမ်းလျှောက်သွားတာလေတလန်းဝင်တလန်းထွက်နေဘူးကျဲတဲမှာထီးတစ်ချောင်းနဲ့ရေဘူးလေးကင်ပြီးတော့ဝေစားလဲမလွယ်အိတ်ထဲမှာထည့်ထားရသေးတယ်ကျမတို့တင်တန်းတက်တော့ကနေဘူးကျဲတဲထဲမှာတွားတယ်တလန်းဝင်တလန်းထွက်သွားအဲ့ဒီမှာလေးတော်တော်ဒုက္ခရောက်တဲ့ပြဿနာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုအိမ်တိုင်းမှာခွေးမွေးတော့ခွေးတွေတည်လိုက်ဟောင်းခွေးတွေတည်လိုက်ဆွဲတာအဲ့တော့ကျမတို့ဧဝံဂေလိဦးဆောင်တဲ့ဆရာနာမယ်ကဆရာတန်ကြီးလို့ခေါ်တယ်။ဟောသူကဘာလို့လဲဆိုအဲ့လိုခွေးတွေလာလဲယေရှုနာမတော်မလို့တဲ့ငါတို့မှာခွင့်တကအာနာရှိတယ်။သူကအရှိဆုံးကနေပြော။အိုးအတေထိုးအောင်မြေကိုက်တော့မလို့ထိုးအောင်တာတန်ကြီးနာမနိုင်မင်းပါဇပ်ပိတ်ထားစမ်းနဲ့အမေသူကသူ့ကိုသူတော့တန်ကြီးနာမနိုင်မင်းပါဇပ်ပိတ်ထားစမ်းဆိုခွေးရလဲဆိုပြီးကြောက်ပြီးတော့တကယ်လဲ့သွားလိုက်တာတကယ်ဟုတ်ဖြစ်တာအာမင်ဘာလို့အဲ့လိုအမိန်ပေးနိုင်လဲတန်ရှင်တော်ဝိညာဉ်တော်ကြောင့်ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်မရတဲ့သူအဲ့ဒါနဲ့အသက်မရှင်တဲ့သူကနာစီချောင်းဆိုးတော်မိန်ပေးလို့မရဟာလေလုယာပေတရုတို့ခါတဲ့ဘိမှန်တော်ကိုလာတော့တရောင်းစားတယောက်တနာပါငါတို့မှမရှိဘူးပေးစရာမရှိဘူးဒါပေမဲ့ရှိတဲ့ဟာကိုငါတို့ပေးမယ်ယေရှုနာမ၌ထား၍လမ်းသွားလောလမ်းမလျှောက်နိုင်တဲ့တရောင်းစားခြေလက်တည်နေတဲ့တရောင်းစားချက်ချင်းထပြီးတော့ကခုံပြီးဘိမှန်တော်ဝင်သွားတယ်ဟာလေလုယာအာမင်အဲ့လိုအမိန်ပေးနိုင်တာဘာကြောင့်လဲတန်ရှင်တော်ဝိညာဉ်တော်ကိုရလို့အဲ့တန်ရှင်တော်ဝိညာဉ်တော်မရတော့ငါပေသူဘာဖြစ်လဲတချိုးတဲ့ထွက်ပြေးတဲ့ကောင်ယေရှုမင်းယေရှုအဖွဲ့ဝင်ကလူမျိုးပဲနော်မင်းကငါတိတယ်လို့ပဲမဟုတ်ဘူးမတိဘူးညင်းတဲ့လူဝိညာဉ်တော်ဗိတ်သိချင်းရောက်လာတော့ဗာလဲဟာလေလုယာအမိန်ပေးနိုင်ပြီပတ်စံတာမရှိတာအမိန်ပေးနိုင်ပြီဒီနေ့ကျမတို့ကဘာပဲရှိရှိအားငယ်နေတော့မယ်အားငယ်ရမှာပေါ့လောကမှာဘာပဲရှိရှိသင်အားငယ်ရမှာပဲလောကမှာသင်ဘလောက်အရေးချင်းရှိရှိသင်အားငယ်ရမှာပဲနေဖခင်ရဲ့ဝိညာဉ်တော်ကိုရထားတဲ့လူကဘယ်တော့မှအားမငယ်ဘူးရှင်သေးတွင်နဲ့ရောက်သွားလဲအားမငယ်ဘူးမိတွင်နဲ့ကိုရောက်သွားရင်လဲအားမငယ်ဘူးဟာလေလုယာဖခင်ရဲ့ဝိညာဉ်တော်ကိုရထားတဲ့လူတွေကမိတွင်နဲ့မှအေးစေးပဲဖခင်တော်ပေါ်လာသေးတယ်ယေရှုကတာမန်ချိန်မှာလမ်းလာမလျှောက်ဘူးမိသွင်းထဲမှာလမ်းလာလျှောက်တာရှာဒရက်မေရှက်ဘေဒနီကောနဲ့ဟာလေလုယာဖယားဆိုတာအဲ့လိုမျိုးအာမင်အာမင်အီစီလီလက်ချင်းချိန်စကားအစကားလေးတပြောပြောနဲ့ယေရှုလာလာဟာလာနှုတ်တွေပါတယ်ဆက်ပြီးတော့အဲ့မှာမိထားရတွေဖွဲ့ပြီးတော့ကျွန်တော်ကရှာဒရက်လေးကျွန်တော်ကဘေဒနီကောလေးမိတ်ဆက်နေကြတာဟုတ်လားတွေ့ရတာဝမ်းတာတယ်ကွာယေရှုမြင်ကျင်လို့ကျွန်တော်တို့ဒီလောက်ဆူတောင်းဆက်ကလောကမှာတက်ရှင်တာမမြင်ဘူးကြည်စားအခုမီးပုံထဲမှာလာမြင်တာဟာလေလုယာမီးပုံထဲမှာအတူတူလမ်းလျှောက်ပေးတယ်ဟာလေလုယာအဲ့ဒါပဲကျမတို့ကတာမန်ဘဝထဲမှာအသက်ရှင်ဖို့မဟုတ်အာမင်တကူရှိတဲ့ဘဝထဲမှာအသက်ရှင်ဖို့ပဲဒါကြောင့်အခု supernatural သူရဲ့ခေါင်းစကားတွေလူတွေအရန်ကြိုက်တယ်ဘာဖြစ်လို့လဲသူတို့ကအဲ့လိုဖြစ်ချင်တာလေယိုယိုပဲစဉ်းစားမယ်ဆိုစပိုက်တာမဲလို့မဖြစ်ချင်ဘူးလားဖြစ်ချင်တာပေါ့ပြုံးစီစီမလုံနဲ့ဖြစ်ချင်မှတိတာလေတင်ယုတ်ကအဲ့ဒါကြောင့်ခါတဲ့စပိုက်တာမဲအယုတ်တွေပါတယ်ပါတယ်ပါတယ်ဟာမဝစ်ဘူးလားစူပါမန်တစိုက်ပါတယ်ဟာလေမဝစ်ဘူးလားဘာဖြစ်သူ့လိုဖြစ်ချင်တယ်လေမဖြစ်ချင်ဘူးလားကျမကတော့ဖြစ်ချင်တယ်အဲ့စူပါပါဝါကားတွေဆိုအရန်ကြိုက်တယ်ဟိုကလေးကားတွေတော့မဟုတ်ဘူးပေါ့နော်စူပါမန်တို့ဘက်မန်တို့ဟာလာအရင်ကြိုက်တယ်အခုနောက်ဆုံးထွက်တာ Black Adam ဟာနော်အဲ့ဒါတော့ကြိုက်တယ်ဟာလာအဲ့ဒါတော့ကြိုက်ဘာဖြစ်လို့လဲအဲ့လိုစူပါပါဝါလူတိုင်းလိုချင်တယ်အဲ့လိုရှိတဲ့လူတွေကိုလူတိုင်းမျောလင့်တယ်အဲ့လိုလူတွေကပဲကဘာကြီးကိုကဲတင်နိုင်တယ်တင်ဟာအဲ့လိုစူပါပါဝါရှိတော်သူဖြစ်တယ် Hallelujah မျိုးရိုးမျိုးပြတစ်ခုလုံးကိုပြက်စည်းစေလို့တစ်ချက်ပြောလိုက်တာနဲ့ပြက်စည်းသွားတယ်။တရားအဲ့လိုလူဒါပေမဲ့ကျမတို့တိလားမတိဘူး။စာဒါကအိုးမဲတုတ်ထားပေးတာ။မှန်မှကြည့်လိုက်တယ်ငါမဲမဲကြီး။ငါမဲမဲကြီးအဲ့လိုပဲထင်တာ။တကယ်တော့တရားမဲမဲကြီးမဟုတ်။တရားစူပါပါဝါရှိတဲ့စူပါနေချာလူသားဖြစ်တယ်။အာမင်။အာမင်။ဖယားသားပါဆိုနေမှာတာမန်ဖြစ်မလား။တင်လို့စကားကြည့်ဘူးလားတော့မသိဘူးဖယားနဲ့လူနဲ့ဆက်ပြီးမွေးတဲ့ဟာချူလီတို့ကြားဘူးလား
တကယ် greedy ရဲ့သူရဲ့ကောင်းနေရလေဖျားနဲ့လူနဲ့ဆက်မွေးတဲ့လူတွေကြီးပဲအဲ့ဒီလူတွေကယောမာရဲ့သူရဲ့ကောင်းနေရတကိုးရှိတယ်သူတို့ကကျမတို့ကဖျားနဲ့လူနဲ့ဆက်မွေးတာမဟုတ်ဖျားသားကျမတို့ကဖျားသားဖြစ်တယ်အာမင် supernatural ဖြစ်နေတဲ့ဖျားရဲ့သားတွေကျမတို့က supernatural ဖြစ်တယ်အာမင်ဆက်ပြီးမွေးထားတာမဟုတ်ဘာမှမဆက်ဘူးတင်ဟာ 100% ဖရားရဲ့အသွေး 100% ရှိတယ်။ဘာဖြစ်လို့လဲ?ယေရှုခရစ်တော်အသွေးနဲ့တင့်ကိုရွေးထားတာ။ယေရှုခရစ်တော်အသွေးကတင့်ထဲမှာစီးဆင်းနေတာ။အာမင်။အာမင်။အဲ့ဒီကမစီးဆင်းနေရင်ကျမတို့ဒီမှာထိုင်နေစရာအကြောင်းတော့မရှိဘူး။ယေရှုခရစ်တော်ရဲ့အသွေးကတင့်ထဲမှာစီးဆင်းနေတယ်။အာမင်။ပြောကြည့်အောင်ယေရှုခရစ်တော်အသွေးကငါထဲမှာစီးဆင်းနေတယ်။အာမင်။ရေကိုဖြန်းတယ်လို့မျိုးတင့်ကိုဒီလိုဖြန်းပြီးကယ်ထားတာမဟုတ်အဲ့ဒီယေရှုခရစ်တော်အသွေးရှိသမျှတွန်းပြီးတော့တင့်ကိုကယ်ထားတာဟာလေလုယာအဲ့ဒါကြောင့်တင်ဟာတကိုးမဲ့မဟုတ်ဘူးတကိုးရှိတော်သူဖြစ်တယ်စာရန်ကအဲ့ဒါတင့်ကိုတင်တိသွားမှရမ်းကြောက်တယ်အမြဲတမ်းတင့်ကိုအဲ့ဒီစိတ်ပဲတွင်းပေးတယ်ငါဆုံးရှုံးမလားငါတေးမလားမသိဘူးငါဘာပြုအဲ့ဒါပဲတင့်ထဲမှာထည့်ပေးတယ်အဲ့ဒါသူ့ရဲ့အလုပ်စာရန်ရဲ့ software တွေကိုလက်မခံနဲ့တော့အေးမစာရန်ရဲ့ virus တွေကိုလက်မခံနဲ့တော့ဒီနေ့ကျမတို့အသက်တာမှာဒီနေ့ကျမတို့ဟာဖခင်ရဲ့အသွေး 100% စီးဆင်းနေတဲ့သူတွေဖြစ်တယ် supernatural ဖြစ်တယ်အေးမအဲ့တော့ဇာတိအရာကိုကျမတို့ကဇာတိနဲ့ပြန်တုံ့ပြန်လို့မရဖခင်ရဲ့အလိုတော်နဲ့တုံ့ပြန်ရမယ်ဖခင်ပြောတဲ့လက်နက်နဲ့ကျမတို့ကတုံ့ပြန်မှုလို့တယ်အာမင်အာမင်အေးမဒါကြောင့်အဲ့ဒီလက်နဲ့တရားနဲနဲနောနောပါဝါမဟုတ်ဘူး။ Now according to Oarasa ဒုတိယဆောင်ခဏပြောတဲ့အခန်းကြီး7နဲ့အငယ်9ကနေ6ကိုအတူတကွဖတ်ရအောင်။ငါခံရတော့ဗျာဒိတ်တော်အလွန်ထူးမြတ်၍ငါဒီထောင်လွားတော့စိတ်မရှိစေခြင်းကငါကိုဒဏ်ခတ်တော့စာတန်ဤတမန်ဒီဟုတော့ငါကို၌စူးတော့စူးကိုပေးတော်မူ၏။သူစင်ရဲ့ခြင်းနဲ့ကင်းလွတ်မိအကြောင်းသုံးချိန်မြောက်အောင်ဘုရားတခင်ကိုငါဆုတောင်း၍အာမင်ငါအားနဲ့ချက်ရှိတယ်ကောလူတွေကပြောကြမှာငါပညာမတတ်ဘူးငါကဘလိုမျိုးလူငါအားနဲ့ချက်အပြည့်နဲ့ရှိတာငါဒီဖျားเจ้าမှာငါထိုင်နေပေမဲ့ငါကပြည့်စုံတဲ့လူမဟုတ်ဘူးကျမလည်းဒီစင်ပေါ်မှာမတ်တက်ရပေမဲ့ပြည့်စုံတဲ့သူမဟုတ်ဘူးကျမလည်းဒါပေမဲ့အဲ့လိုဖြစ်အောင်ဖျားကတသက်ကိုလှုပ်ထားတာပေါ်လူကိုပြောတယ်ဖျားထောင်လွားခြင်းမရှိဖို့ရန်အတွက်ငါကိုယ်နိုင်စူးရှိတယ်အဲ့ဒီစူးကိုစူးနေတဲ့စူးကိုဖျားယူပေးဖို့အတွက်ဆူတောင်းတယ်ပေါ်လို့ရှိမှလည်းအားနေချက်ရှိလားရှိတယ်ဖယားတကိုးတော်နဲ့အသက်ရှင်နေတာပဲမဲ့အဲ့တော့အဲ့ဒီဖယားတကိုးတော်ငါကိုပေါ်၌ကျင်းဝတ်မိကြအောင်ငါကို၌အားနေခြင်းရာပေါ်လို့ကဆူတောင်းတယ်ကိုတော့ဒီဆူကိုဖယ်ပေးမဟုတ်ကျွန်တော်ကကိုတော့တကိုးတော်နဲ့အသက်ရှင်တဲ့ခါမှာဒီဆူကလူတွေပြောစရာအကြောင်းဖြစ်နေတယ်ဒီဆူကလူတွေမြင်ရင်မသင့်တော်ဘူးဖြစ်နေတယ်အားနေချက်ဖြစ်နေတယ်ကျွန်တော်ရဲ့အားနေချက်ဖြစ်နေတယ်ဒီနေ့တင်းရဲ့အားနေချက်တွေရှိမှာပဲပေါ်လူကပြောဒီဟာငါရဲ့အားနေချက်ပဲဒီအရာအဖြစ်စာတန်ငါရတဲ့ပေါ်လူကပြောတယ်ဒီမှာစာတန်ဤတမန်ဒီဦးတော်ငါကိုနိုင်စူးတော့စူးတွတ်တာကိုစာတန်ဝင်ရှိတယ်လို့သူမြင်တယ်သူရှိမှာစာတန်ဝင်နိုင်တဲ့အပေါက်တစ်ခုရှိတယ်အဲ့ဒီစူးကဘာလဲတော့တိတိကျကျမပြောထားဒါမဲ့စာတန်ဝင်နိုင်တဲ့အပေါက်တစ်ခုအကျင့်လည်းဖြစ်ကောင်းဖြစ်မယ်ယောဂါလည်းဖြစ်ကောင်းဖြစ်မယ်ဘယ်ဟာဖြစ်ဖြစ်ဒါအားနေချက်ဖြစ်တယ်ကြောင့်တင့်မှာအားနေချက်ရှိရင်တချို့ကနော်ငွေချင်းနဲ့ပတ်သက်ရင်အားနေချက်ရှိတယ်တချို့ကတချို့ကအမျိုးသမီးနဲ့ပတ်သက်ရင်အားနေချက်ရှိတယ်အမျိုးသားနဲ့ပတ်သက်ရင်အားနေချက်ရှိတယ်တချို့ကအစာအသောက်နဲ့ပတ်သက်ရင်အားနေချက်ရှိတယ်အဲ့ဒီအစာအသောက်တွေမြင်ရင်မစားဘဲမနေနိုင်အဲ့ဒီအမျိုးသမီးတွေမြင်ရင်မချင်းကပ်ပဲမနေနိုင်အဲ့ဒီအမျိုးသားတွေမြင်ရင်မချင်းကပ်ပဲမနေနိုင်
ဆိုတဲ့အရာတွေအားနေချက်တွေကျမတို့မှာရှိတယ်လူတိုင်းမှာရှိတယ်အားနေချက်ကတချို့လူတွေအတွက်အစားတောက်ဆရာတယောက်တတိခံဖူးတယ်သူအမို့တော်ဆောင်တာနှစ်ပေါင်း30ရှိပြီဘယ်ကနေပြောင်းလဲလာလဲဆိုနံပါတ်4ဘိန်းဖြူထိုးတဲ့ဘဝကနေပြောင်းလဲလာတာပြောင်းလဲပြီးတော့ဖျားမို့တော်ဆောင်တာနှစ်30ရှိပြီတရက်မှာသူဧဝံဂေလိသွားနေတဲ့မြောင်းထဲမှာဖိုးသမားတယောက်ကဆေးသွင်းပြီးအတကုံကောင်းနေတာတွေ့တော့သူအဲ့ဒီအရာတာကိုတီးတယ်လွန်ခဲ့တဲ့နှစ်ပေါင်း30တုန်းကသူကအဲ့ဒီအရာတာကိုခံစားခဲ့တာအပြည့်ပဲသူခန္ဓာကိုယ်မှာအဲ့ဒီအရာတာကိုအခုချိန်ထိတီးသေးတယ်အဲ့ဒါကိုတွေ့ပြီးချက်ချင်းနှစ်30မို့တော့ဆောင်ခဲ့ပြီနော်ချက်ချင်းပဲဆေးသွားသုံးတယ်ဒါသူရဲ့အားနေချက်ပဲမြင်ရင်မနေနိုင်အမေကျမပြောပြချင်းတယ်တင့်ရဲ့အားနေချက်မှာဖရားရဲ့တကိုးတော်ဆုံလင်းစီမှာဖြစ်တယ်အဲ့ဒီအရာမှာစာတန်ဝင်ပေါ့မဖြစ်စီနဲ့အာမင်အာမင်ယောသတ်လိုပဲမိမကိစ္စရှုပ်လာတဲ့ခါမှာရှောင်ပါအာမင်အဲ့ဒီမိမတွေရှိတဲ့နေရာမသွားနဲ့ရှောင်ပါအစားအသောက်လားအဲ့ဒီအစားအသောက်ရှိတဲ့နေရာမသွားနဲ့စာတန်ကတင့်ကိုစပင်းကနေဆွဲပြီးပို့လို့မရဖယားကပဲစပင်းကနေဆွဲပြီးပို့တာနော်ဘာလို့လဲဒီမနေ့ဆရာဂျော့ချ်ဝင်ကလာကြီးတဲ့လူတွေကတော့တိမှန်ကြီးလာ live ကနေမကြီးတော့ဘူးထင်တယ်နော်ဘေးဒီကုမှာဆိုလို့ရေစကြီးလာကိုဖယားကစပင်းကနေကင်ပြီးတော့ခေါ်သွားတယ်ဖယားကပဲအဲ့လိုခေါ်သွားလို့ရတယ်စာတန်ကခေါ်သွားလို့မရအသိကိုစေးသမားကနေပြောင်းလဲတဲ့လူစပင်ကနေကြိုက်ပြီးဆေးတွေခြူနေတဲ့အိမ်ထဲကိုသွားခေါ်သွားလို့မရ။ကိလေသာမှာမယုံထွက်နိုင်တဲ့လူကိလေသာရှိတဲ့နေအောင်စပင်ကနေဆွဲပြီးခေါ်သွားမယ်အခွင့်စာတန်ရှိမှာမရှိဘူး။ကျမတို့ကအဲ့ဒါကိုအားနေချက်ကိုစာတန်ဝင်ပေါက်လုံးလို့မရ။အာမင်။ယောသတ်ကိုပေါတိဖာမိန်းမကအင်ဂျီတောင်ဆွဲတယ်။ဒါပေမဲ့ယောသတ်ကအဲ့ဒီအင်ဂျီကိုပြစ်ပြီးပြေးတယ်။ဒန်ယေလကအစာအတော့နဲ့ပတ်သက်ပြီးတော့ဒီအစာအတော့ကညှင်းညိုးတယ်ဆိုတာသိတာနဲ့မစားဘူးလုံးဝမစားအောင်အသားမချိုက်လို့မဟုတ်ညှင်းညိုးလို့အတီးရွက်ပဲစားမယ်ယောက်ျားလေးတွေဆိုတော့များတော့အဖြစ်အသားချိုက်တယ်အဲ့မစားအောင်အတီးရွက်ပဲကျွေးအသားမချိုက်လို့လို့မပြောစမ်းစာထဲမှာတစ်ခုမှမပြောဘာဖြစ်လို့လဲညှင်းညိုးလို့မစားတာဒီညှင်းညိုးတဲ့အရာကိုငါဘယ်တော့မှမစားဘူးလို့ဆုံးဖြတ်အာမင်အစာတောက်ကြိုက်တယ်ဒါမဲ့ညစ်ညူးတဲ့အရာကိုဘယ်တော့မှမစားအဲ့ဒီဆုံးဖြတ်ချက်တွေရှိရမယ်ကိုအားနေချက်နဲ့ပတ်သက်ပြီးဒီအားနေချက်နဲ့ပတ်သက်တဲ့အရာကိုကိုကိုတိုင်းရှောင်ဖို့ဆုံးဖြတ်ချက်တွေရှိရမယ်ဘာဖြစ်လို့ဝိညာဉ်တော်တို့တတ်တာမှာဆက်ပြီးဗိတ်သိမ့်လဲအဲ့ဒီဆုံးဖြတ်ချက်တွေရှိခဲ့လို့ဒန်ယေလသူများနိုင်ငံမှာတုံ့ပန်းအနေနဲ့ဖန်ခေါ်သွားတယ်ဘာမှဆိုလောက်ခိုင်းဖို့ ready ပဲဒါမဲ့သူဆုံးဖြတ်တယ်ညညူတော့ရအောင်လုံးဝမစားယောသတ်ဆုံးဖြတ်တယ်ဒီလိုကိလေသာအပြစ်ကြီးတဲ့အမှုကိုငါဘယ်တော့မှမပြုတ်ဘူးအဲ့လိုဆုံးဖြတ်တယ်အားနေချက်ရှိလို့နေမှာပေါ့ယောသတ်ကိုဘာဖြစ်လို့ပေါတိဖာမိန်းမနဲ့တွေးဆောင်လဲ तू အဲ့လိုမျိုးနဲ့အားနေချက်ရှိလို့နေမှာပေါ့အဲ့လိုမျိုးနဲ့အားနေချက်မရှိဘဲဘသူကအဲ့ဒါနဲ့တွေးဆောင်မှာအဲ့ဒီစိတ်မရှိတဲ့လူကိုဘသူကအဲ့ဒါနဲ့တွေးဆောင်လို့ရမှာမရဘူးဟုတ်လားအဲ့တော့ငွေနဲ့သွေးဆောင်တယ်ရွှေနဲ့သွေးဆောင်တယ်အဲ့ဒီအရာတွေမှာအားနေချက်ရှိလို့ပေါ့ဒါမဲ့အဲ့ဒီအရာအားဖြင့်ငါဘယ်တော့မှငါဘယ်တော့မှမလုပ်ဆုံးဖြတ်ချက်ခိုင်မာရမယ်အာမင်အဲ့ဒါမှာတန်ရှင်တော်ဝိညာဉ်တော်ကသူ့ရဲ့အထဲထဲမှာတည်နေတယ်ဒုစရိုက်လှုပ်တိုင်းမှာဒုစရိုက်ဟာစာတန်ရဲ့လက်နက်ဖြစ်တဲ့အတွက်ကြောင့်ဒုစရိုက်လှုပ်တိုင်းမှာတင့်ရှီကရှိပြီးသားဝိညာဉ်တော်ထွက်သွားမှာဖြစ်တယ်။ဝိညာဉ်တော်ဆက်ပြီးနေဖို့ကတင့်အားနဲ့ချက်တွေကိုတင့်ငင်းပယ်ရမယ်။မငင်းပယ်နိုင်လို့ပေါ်လူကကိုတော့ဒီစူးကိုဖယ်ပြီးပါလို့သုံးချိန်မြောက်အောင်ဆုတောင်းမိမယ်ဖခင်ကပြောတယ်။ငါတကိုးတော်ကတင့်ရဲ့အားနဲ့ချက်မှာစုံလင်စေတယ်။အာမင်။ဒါကြောင့်ငါတို့အားနေချက်တွေမပေါ်ဖို့အတွက်ငါတို့ဘာနဲ့အသက်ရှင်မလဲ။ဖခင်ရဲ့ဝိညာဉ်တော်နဲ့အသက်ရှင်မှရမယ်။အာမင်။ကျွန်တော်ဘယ်အားနေချက်ရှိလို့ပါ။ဘာအားနေချက်ရှိလို့ပါ။
သေချာတယ်ဟိုအမှုတော်ဆောင်ဝိညာဉ်တော်နဲ့မသွားအောင်ယိုယိုတာမှန်မယ်ဣဝင်ဂေလိဟောတယ်နှုတ်ကပတ်တော်ပြောတယ်တာမှန်မဲ့သွားတယ်ဒါကြောင့်သူ့အားနဲ့ချက်ကို तू တွေ့တဲ့အခါမှာ तू ရှောင်နိုင်လားမရှောင်နိုင်မရှောင်နိုင်ဘူးတန်ရှင်တော်ဝိညာဉ်တော်ကရှောင်စင်တချို့ကအွန်လိုင်းကနေစီရတာကားတွေကြည့်ရတာရမ်းကြိုက်တယ်စီရတာဆိုတော့အဝတ်မပါတော့ပြောတော့ပါအဝတ်မဝယ်နိုင်လို့မဝတ်ကြတာအဲ့လိုဟာကြီးရတာရမ်းကြိုက်တယ်ဒါဘလို့ရှောင်လွဲနိုင်မလဲဖယားတကိုးတော်နဲ့သွားဖယားရဲ့တန်ရှင်တော်ဝိညာဉ်တော်နဲ့သွားအဲ့ဒါဖယားလုံနိုင်ရတဲ့ခွင့်ကိုပေးလိမ့်မယ်တင့်ကိုစုံလင်စေလိမ့်မယ်အားနဲ့ချက်မရှိတကဲ့သို့လူတွေကတင့်ကိုတွေ့မြင်ရလိမ့်မယ်ဘာဖြစ်လို့လဲတန်ရှင်တော်ဝိညာဉ်တော်နဲ့သွားရင်တင့်အားနဲ့ချက်တွေကိုတင်ကျော်လွားနိုင်မယ်ပေါ်လူကအဲ့လိုဆူတောင်းတိုင်းဆူတောင်းတိုင်းမှာဖယားကဘာပြောလဲငါဂျေစုတင့်ဖို့လောက်တယ်ငါတကိုးကအားနဲ့ချင်းအဖြစ်နိုင်စုံလင်တတ်တယ်အာမင်အဲ့တော့ဖယားဝိညာဉ်တော်နဲ့ပဲသွားဖို့ဆုံးဖြတ်ဖယားရဲ့တကိုးတော်နဲ့ပဲသွားဖို့ဆုံးဖြတ်တင့်ရဲ့အားနည်းချက်တွေကိုတင်ကိုယ်တိုင်ကြော်လွားနိုင်လိမ့်မယ်ဟာလေလုယာလူတိုင်းကကိုယ်အားနည်းချက်ကိုဘယ်သူမှမကြော်လွားနိုင်ဝိညာဉ်တော်ကပဲကြော်လွားနိုင်စေတာအာမင်အာမင်ဒါကြောင့်မလို့တဲ့အဲ့ဒီဝိညာဉ်တော်ရဲ့တကိုးတော်ကငါအแทးမှာချိန်ဝတ်ဖို့ကြောင့်အဲ့ဒီအားနည်းချက်ညာဝမ်းမြောက်တက်လာတချို့ကအဲ့ဒီအားနည်းချက်ကိုမလုပ်ရရင်လေစားကျင်တာမစားရရင်အကျော်ချင်တွေကမပြေမျက်နှာပုတ်တော့မပျော်နိုင်ဘူးဖြစ်နေဒီနေ့ကျမတို့ကအဲ့ဒီအားနဲ့ချက်တွေကိုရှောင်ရတာပျော်တတ်တဲ့သူဖြစ်လာဖို့ဝိညာဉ်တော်လိုတယ်အာမင်တင်းအားနဲ့ချက်ငွေချေတင်းအားနဲ့ချက်ကလိန်တာရှောက်လိန်နေတာပတ်လိန်နေတာပြီးလို့မပြီးနိုင်တော့အဲ့ဒါတွေပေါ်မှာတင်းကြော်လွားခြင်းနဲ့ဆိုရင်တန်ရှင်တော်ဝိညာဉ်တော်နဲ့တွားတင်းအားနဲ့ချက်နေရာမှာတင်းဝမ်းမြောက်စရာဖြစ်လာလိမ့်မယ်အဲကြောင့်ပေါလုကပြောတယ်ငါဝမ်းမြောက်ငါမအားနေချက်ရှိလို့ငါဝမ်းမြောက်တယ်။ဘာဖြစ်လို့လဲ?တန်ရှင်တော်ဝိညာဉ်တော်နဲ့ပို့သွားဖို့ဖြစ်လာ။တချို့ကအဲ့လိုပို့ပြီးမသွားအောင်ပို့စိတ်ပြတ်တယ်။ပို့ပြီးအသင်းတော်နဲ့ဝေးသွားတယ်။ပို့ပြီးဖျားလူတွေနဲ့နှုတ်ကပတ်တော်နဲ့ဝေးသွားတယ်။ဘာဖြစ်လို့လဲ?ကိုယ်အားနေချက်ကိုကိုယ်ချိန်ပေးတာဟုတ်။ကိုယ်အားနေချက်ကိုကိုယ်ချိန်ပေးဝိညာဉ်တော်ကိုများများချိန်ပေးပါ။တန်ရှင်တော်ဝိညာဉ်တော်များများချိန်ပေးပါ။ခုနကတော့ကျွန်တော်တခါဖတ်သွားတဲ့အေဖက်6မှာကျင်းသေးတော့စကားဟူမှာညီကိုတို့တခင်ပြားအားဖြစ်တကိုးတော့အရှင်အားဖြစ်၎င်းခိုင်ခန့်ချင်းရှိကြလောအားနေချက်နဲ့ကျမတို့ဘလို့လို့ခိုင်ခန့်နိုင်မလဲဖယားတခင်ရဲ့တကိုးတော့အရှင်နဲ့ပဲတင်ခိုင်ခန့်နိုင်မယ်ဒီမှာပြောထားပြီးသားခုနပြောတဲ့ဖယားရဲ့တကိုးတော့ငါ့ရဲ့အားနေခြင်းညာမှာစုံလင်စေတယ်အဲ့ဒီအားနေချက်တွေကိုဘလို့ကြော်လွားမလဲဝိညာဉ်တော်နဲ့ကြော်လွားရင်အဲ့ဒီဝိညာဉ်တော်ရဲ့တကိုးအရှင်ကပဲကျမတို့ကိုခိုင်ခန့်စေတာဖြစ်တယ်ဘယ်မှာခိုင်ခန့်စီလဲဖယားရဲ့တကိုးတော်၌ခိုင်ခန့်စီတယ်ဝိညာဉ်အရာမှာခိုင်ခန့်စီတယ်ဒီနေ့ဝိညာဉ်အရာမခိုင်ခန့်တဲ့သူတွေတန်ရှင်တော်ဝိညာဉ်တော်နဲ့မတော်တချို့ကဖယားကောင်းမြတ်ကြောင်းအသေးပြောတာနော်ကျမတို့အမှုတော်ဆောင်နေတဲ့ပူပြောတယ် तू ကတစ်ချိန်လုံးပြောနိုင်သလားမမင်းနဲ့ကျမတို့တော့အဲ့လောက်မပြောနိုင်တကယ်ပြောတာအဲ့လောက်မပြောဘူးကျမတို့လူတွေအမြင်ကပ်ရလောက်အောင်အဲ့လိုမျိုးကြီးမပြောနိုင်ဒါပေမဲ့အဲ့ဒီလူတယောက်ကျမတွေ့ဘူးတယ်အတကုံပြောနိုင်တယ်ဖះကောင်းမြတ်တယ်ဖះကောင်းမြတ်လို့ဖះကြီးစုပြုလို့ပြောနေတာနဲ့မဆိုင်ဘူးမနဲ့ဒီနေ့လေဒီမှာကျမတို့ရှေ့မှာအလို့တွေပြောပြီးညကြိုင်ဖဲသွားရိုက်တယ်ဘီယာဝိုင်းသွားထိုင်တယ်အဲ့ဒါမိန်းမနော်ယောက်ျားမဟုတ်ကျမရှေ့မှာပြောတာကိုယ်တိုင်မြင်ဖူးတာအခုချိန်ထိအသက်တာကပုံမလားဝိညာဉ်တော်နဲ့မတွားဖះကောင်းမြတ်ကြောင်းကတော့ရမ်းပြောနိုင်တယ်တန်ရှင်တော်ဝိညာဉ်တော်နဲ့မတွိုင်းဘုရားကောင်းမြတ်ကြောင့်ဘလောက်တည်တည်ဘလောက်ပဲခံစားခံစားတင့်ကိုတင့်ဘယ်တော့မှမထိန်နိုင်တန်ရှင်တော်ဝိညာဉ်တော်နဲ့တွားမှတာလေဝိညာဉ်တော်ကတင့်ကိုခိုင်ခန့်စေတယ်ဖယား၌ခိုင်ခန့်စေတယ်တင့်ကိုတကယ်ပဲအဲ့ဒီဝိညာဉ်ကြီးကမှခိုင်ခန့်စေတယ်အာမင်အာမင်ဘလို့လို့တွားမလဲအမှုတော်ဆောင်ခြင်းတွေမှာတချို့လဲသွားတယ်ဝိညာဉ်တော်နဲ့မတွားတာဝိညာဉ်တော်ရဲ့တကူအပေါ်မှာအသက်မရှင်တာအဲ့ဒါကိုများများအားကိုးဖို့လိုတယ်ကျမတို့ဝိညာဉ်တော်ကိုများများအားမကိုကိုဖះเจ้าတက်နိုင်ခြင်းကိုကဟိုလာဟိုဟာလုံနိုင်ခြင်းဒီဟာလုံနိုင်ခြင်းအဲ့မှာပဲအားကိုးတာဒီတန်ရှင်တော်ဝိညာဉ်တော်ကိုများများအားကိုးဖို့လိုတာအဲ့ဆိုတင့်ရဲ့တက်တာမှာခိုင်ခန့်တယ်ကျမတို့ကဖះเจ้าဘယ်လောက်တက်တက်မခိုင်ခန့်နိုင်အောင်ဖះเจ้าတက်လို့ပဲခိုင်ခန့်တာမဟုတ်တင်မြင်ဖူးမှာပါဖះเจ้าသူ့လောက်တက်တာသူပဲပြီးရင်တလွဲဖြစ်တာလည်းသူပဲတလွဲလောက်တာလည်းသူပဲနင်းနီနာနာမှာပြည့်ရှိတယ်တန်ရှင်တော်ဝိညာဉ်တော်နဲ့တွားတဲ့သူပဲခိုင်ခန့်နိုင်တယ်
อเมนงวยจี้ยาละแต่คามาแล้วปูไข่คั่นไหนเนี่ยชั่วมารู้อัตตามาอีนองอ่ะซินซินเยเยเนี่ยเนาะซินซินเยเยเนี่ยชั่วมารู้ก็เนาะพยาอมุรส่งอ่ะเอ้ออะคูงวยจี้ยောက်ลาได้คามางวยจี้ชื่อลาได้คาริมาพยาก็ปี้ลาได้คาริมาวิญญาณเนี่ยเมียๆตวาได้คามาพยาเวปูปี้จินชื่อลาตะเหมียอาอาโลရှိလာပြီလို့ပြောတယ်ကြွယ်ဝခြင်းနေပြောနေတယ်เนาะကြွယ်ဝခြင်းနေပြောနေတယ်ဘယ်လောက်ရှိလို့လဲဘယ်လောက်စုထားပြီလဲစုထားတာတော့ကျမတို့လည်းမရှိဘူးအကုန်လုံးဖျားနိုင်ငံတော်မှာပြန်သုံးနေတာရှယ်ယာပြန်ထည့်ပလိုက်တာဖျားနိုင်ငံတော်မှာစုထားတာတော့မရှိဘူးအာမင်အနာဂတ်မှာတော့အများကြီးရိတ်သိမ်းရမယ်ဟာလေလုယာအာမင်အာမင်အဲ့တော့တန်ရှင်တော်ဝိညာဉ်တော်နဲ့တွားတဲ့သူပြောဆိုတဲ့အရာတွေကိုလည်းခံနိုင်မှာမဟုတ်ဘူးတင်။ကျမစဉ်းစားတယ်။တင်လည်းစဉ်းစားကြည့်ပါ။မီလီယနာတွေဘီလီယနာတွေကလပ်ရှိတယ်သူတို့က။အဲ့ဒီမှာပြောတဲ့စကားကိုစင်ရသားခံနိုင်လား။ခံနိုင်လား။အဲ့တော့ဦးနေကကြည်တာပစ္စည်းတန်ဖိုးတစ်ခုကြောက်စရာကောင်းအောင်ဈေးကြီးတယ်။ဒါမဲ့ဘီလီယနာတွေတော့ကအဲ့ဒါဘာမဟုတ်အဲ့ဒါဘာမဟုတ်ဘီလီယနာစကားဝိုင်းဆိုဘယ်လိုဖြစ်မလဲစိတ်ကူးယဉ်ကြည့်တင်စိတ်ကူးယဉ်ကြည့်ဘီလီယနာမီလီယနာတွေရဲ့စကားဝိုင်းကဟာဒီဟာရှာနေတာခုတော့အဲ့ဒီပစ္စည်းရှာနေငါ့မှာရှိတယ်မိယူခြင်းလားလိုခြင်းလားအိမ်မှာလာယူလိုက်ဒါမှမဟုတ်ငါလမ်းကြုံနေဝင်ပေးလိုက်မယ်ဒါမျိုးစကားတွေပဲကြားရတယ်ဟလာငါအခုဘယ်အလုပ်ကိုငါရင်းနှီးမြှုပ်နှံတော့မယ်ဘလောက်ငါတုံးမယ်မကြခင်ငါတို့ vacation ထွက်မလို့လေအဲ vacation ထွက်မဲ့နေရာဖြစ်ချင်တော့ 7 star hotel မရှိဘူးဖြစ်နေတာအဲ့တော့ 7 star 10 star လောက်ရှိတဲ့နေရာကိုသွားမှရမှာအဲ့ဒီ hotel တွေမရှိတဲ့နေရာမသွားချင်ဘူးအဲ့ဒီ hotel တွေရှိတဲ့နေရာဒူဘိုင်းလို့ပါလို့ဆိုရင် hotel ရဲ့ဝင်တာနဲ့ရွှေ iPad ကိုပေးတယ်လို့တမအကုံလုံးအဲ့ဒီ iPad မှာနှိပ်လိုက်ယုံမယ်အကုံတင့်ရှိကိုရောက်လာမယ်အဲ့ဒီ hotel တွေ 7 star hotel တွေဝင်လိုက်တာ ਨੇ ရွှေ iPad တူလက်ထဲမှာရောက်ပြီးသားရွှေနဲ့လှုပ်ထားတဲ့ iPad တော့အဲ့တော့စင်ရဲသားတွေရဲ့စကားဝိုင်းကိုပြန်သွားရအောင်ဘာတွေကြားရမယ်တင်လဲအခုတော့ဟိုမှာ discount ချတော့မယ်ငါတို့အမြန်ဝယ်ထားမှရမယ်เอ้งาโหเนี่ยกว่างาอะตั้วเวลาซี้จี้ไล่ตาเมียแหละปะสันกูฉุยตาซะมาเมียแหละอะคู่คิดมาฉุยตาเมบ้ามาไม่ต้องเน่อะรู้ตัวจังงัดไล่บลูลงมะแหละอีหุบดะเนาะโอ้มาซี้ชะเลยอลกาดองยาตั้วเอ้มาดิสคาวน์บีนี่เดมาปูมาโหซ้าตอกใส่โปรโมชั่นตะหยอกซ้ายตะหยอกก็ฟรีโลบอกเลยเอ้ซองารู้ลิเมียตั้วซ้าไล่ออมมาซีเยดาเรยะสกาวายตูล่ะไม่ตูวูအဲ့တော့တခါတလေကျမတို့ကကြွယ်ဝခြင်းနေပြောတဲ့ခါမှာကြွယ်ဝခြင်းရတာကိုမခံစားဘူးသေးလို့တို့ကနားမလည်ဘူးကြွယ်ဝခြင်းမဲ့လာပြောနေကြွယ်ဝခြင်းမဲ့လာဟောနေတယ် prosperity message ရတယ်လုံးဝမခံစားနိုင်အောင်စည်ရသားတွေကခံစားနိုင်မှာမဟုတ်ငါဟိုနေ့ကဒေါ်တာထွက်လို့ကွာဘီလီယနာတယောက်ကပြောမယ်စည်ရသားအဲ့မှာမတော်တဆလာနားထောင်နေမြန်ငါမနေ့ကကွာငါစိတ်တူလို့ငါလေးငါဖုန်းကိုင်းတာရွှေနဲ့လှုပ်ထားတဲ့ iPhone ชุยกดท่าล่ะปิ๊บปอกไล่ล่ะตะซะสิผิดตัวไส้ตูลงงาละคาเรยีโอปิ๊บปอกแท้ไล่ล่ะงารู้ตินบออเปาะซี้เซ็งคันตินบอซี้นี่โดเป็นเลยจะจ๋าตัวกောက်ก็ไม่กောက်တော့นอกออร่าตะลงถ่ํามาไล่ล่ะเซ็งบาแท้ไปสุบิ๊อซินเยดาจ๋ามะเลนะเมียวไล่ล่ะเบเนี่ยมาแม่ปิ๊ฉะไล่แล้วไม่ติงาตั้วอยู่ไล่อูมั้ยดีหลูเรียยูนี่ล่ะไม่ติตะลောက်ชุยเนี่ยลุกท่าได้ไอโฟนของเมียเป็นเลยจะฉะไล่ล่ะกะยู่เราไม่ซันနောက်တစိန်စီထားတဲ့ဖုန်းပြန်ထပ်မာလိုက်တယ်စိန်တလုံးကိုဒေါ်လာ3သိန်းဝန်းကျင်ရှိတဲ့စိန်စီထားတဲ့24လုံးနဲ့စီခိုင်းထားတယ်အဲ့ဒီဖုန်းပြန်မာလိုက်တယ်ဒီလူတွေတတ်တဖြုံးနေတာဒီလူတွေကတန်ဖို့ထားဖို့ပစ္စည်းကိုအဲ့လိုတော့ပြောလို့ရလားသူတို့တော့ကဘာမှမဟုတ်လေဒါဘာမှမဟုတ်ဤစီပါအာမင်ကိုနေကွာငါသမီးကငါအလားပြင်းနေတော့လာတော့ကွာခါတဲ့သူဆော့လိုက်တာနဲ့
ရေမွေးရှနဲရေမွေးလေးသုံးပလင်းလောက်ကြကွဲသွားတယ်ကွာသူတော်တော်လန့်နွားကလေးကငိုသွားသေးတယ်အမနဲ့ဟိုမှာအင်ဖော်ရီကိုမြင်မြန်လာတင်ခိုင်းရလေးဟဲနှမျောစီဟာရှနဲရေမွေးတပလင်းကိုမြန်မာငွေဆိုရင်အခုဆိုရင်တော့ဘောနော6သိန်းကျော်9သိန်း7သိန်းအလောက်ပေးရမှာဒေါ်လာနဲ့ဆိုရာကနန်းဒီတက်ဈေးကြီးတဲ့ဟာရေမွေးတွေအများကြီးရှိသေးတယ်ဒေါ်လာ2500တန်းရေမွေးတောင်ရှိတယ်အဲ့လိုဘီလီယနာတွေကွာငါတမီးကွာလှုပ်လိုက်လို့အဲ့ဒါရကွဲသွားတယ်တိမ်လုံးတော့မွေးသွားပါရဲ့ကွာအဲ့နောက်ထပ်မာရတာဗောထပ်ဝယ်ရတာဗောဒေါ်လာ2500ပဲပေးရတာပါဒီလိုတွေယူနေကြလားဟမ်ဒီလောက်ပစ္စည်းတွေကိုတမိုးမထားဟိုကွဲဒီကွဲဒီပြဲဟိုပြဲဟလာအကုန်လုံးအဲ့ဒီမှာအဲ့တူတထေးသမီးကဝင်လာအဖေကျမစီးတဲ့ကားတိတ်အောင်နေပြီအဖေကခါရဲဝယ်ပေးမယ်ဆိုပြီးအခုထိမဝယ်ပေးသေးဘူးဘာကားမို့လို့လဲ2020 January မှာထုတ်တဲ့ဟာမို့လို့အခု November မို့လို့ဒိတ်အောင်လို့ Ferrari ကား Lamborghini ကား Bugatti ဟာလာအဲ့ဒီကားတွေမကြိုက်တော့အဲ့ဒါ January ကထုတ်ထားတာ2020အခု November ထုတ်တာကိုဝယ်ပေးအခုချိန်ထိမရောက်လာသေးဘူး။တမီးကတမီးတငယ်ချင်းရရှိမှအဆက်တွေကွဲနေတာ။ကားဒိတ်အောင်လို့။ဘေးနာစင်ရတာအမလေးလေးလေး။ငါတို့ကတိုယိုတာနှစ်ပေါင်း100ရှိတဲ့ကားတော့မဝယ်နိုင်သေးဘူး။မြန်မာပြည်မှာဟောင်းနှောင်းဆုပ်ပြတ်တန်းနေတဲ့တိုယိုတာ Hilux တွေဘာရရှိရလဲနော်။မဝယ်နိုင်သေးဘူးအခုချိန်ထိ။အမေသူတို့စကားကဘာလဲသူတို့ခံစားနိုင်လား။အကောင်းမြင်နိုင်လား။အမလေးအဲ့ဒါတွေစီးမဲ့စားငါတို့လိုစင်ရသားတွေကိုပေးပါလား။ဘာလို့ရှောက်ပြောနေရဒီလူတွေစကကြီးစကကြဲနဲ့လူတွေကအဲ့လိုပြောတယ်ဘာဖြစ်လို့လဲဘီလီယနာပြောတဲ့စကားကို तू မခံစားနိုင်အာမင်ဒီချမတို့အသက်တာမှာလဲဒီနေ့တန်ရှင်တော်ဝိညာဉ်တော်တကူနဲ့တွားတဲ့လူပြောတဲ့စကားမတူဘူးတန်ရှင်တော်ဝိညာဉ်တော်တကူနဲ့တွားလာတဲ့သူတွေရှာဒရက်မေရှက်ပြီးမင်းတို့အဲ့ဒီရုပ်ထုကိုဥချမဥချမင်းတို့မိဘုံနဲ့တဲလိုက်ငါတို့ကကြောက်တယ်လို့ထင်လို့လားအကြောက်ဘုံငါတို့ကအဲ့ဒီမိဘုံကနေငါတို့ဖရားကဲနိုင်တယ်မကဲရင်လည်းငါတို့ကလုံးဝမကိုးကွယ်တာအာမင်တူလားခတ်မာမာပဲမိဘုံနဲ့လည်းလာမချင်းချောင်းနဲ့မရအောင်အဲ့ဒီမိဘုံတဲ့သူတို့တောက်နေတဲ့မိကပိုတောင်လောင်နေတယ်ဝိညာဉ်တော်မိကပိုလောင်နေဟာလေလုယာဒီကောင်နေအလောက်တောင်ရွက်တိုက်တာအဲ့ဒီမိဘုံခုနဆတိုးလိုက်ကြိုက်တဲ့လောက်တိုးခုနဆမကားလို့အစားပေါင်း1000တိုးတိုးကြောက်ကိုမကြောက်တာဘာဖြစ်လို့လဲတန်ရှင်တော်ဝိညာဉ်တော်တကူတော်နဲ့သွားတဲ့သူကပြောစကားမတူဘူးတန်ရှင်တော်ဝိညာဉ်တော်တကူတော်နယ်ပယ်မှာသွားတဲ့လူနဲ့ဘာမှတကူမရှိဘဲနဲ့တနာကမာသွားနေတဲ့လူတွေနဲ့တော့ပြောစကားတူမှာမဟုတ်အာမင်တန်ရလဆုတောင်းတဲ့လူကိုချင်းတဲ့တွင်နဲ့ချမယ်သူ့ကိုလှုပ်တော့မလှုပ်စေဘူးဂီယူတော့မစားဟုတ်လားအဲ့ဒီအမိန်တော်ရှိလားရှိပါစေလေဘရင်ရဲ့တစိတ်တော်နဲ့တခါတည်းထွက်လာဟာလာတကားတော်ပြန်ဖွင့်လိုက်သေးတာယေရုရှလင်မြို့ကိုဆူတောင်းတယ်အဲ့ဒီဘက်ကိုမျက်နှာမူပြီးဆူတောင်းတယ်ဂယုစိုက်စရာကိုမလိုဒီနေ့ကျမတို့ကဟွာဖြစ်လဲအမလေးနော်ဟွာဖြစ်နေပြီတဲ့ဒီဟာဖြစ်နေပြီတဲ့ဒီလိုတဲ့ဟိုလိုတဲ့ဘာလုပ်ထားရမယ်တဲ့ဒီလိုလုပ်ထားရမယ်တဲ့အခုခါတဲ့ရုရှားနျူကလ িয়ার ချင်းချောင်းမှုတွေရှိနေတော့ဘန်ဂါတွေပဲလှုပ်ရတော့မလို့လို့เนาะနျူကလ িয়ার ဓာတ်ကနေရှောင်ဖို့အတွက်ဘန်ဂါတွေပဲကျမတို့ကဆောက်ရတော့မလို့လို့ဘယ်လိုမျိုးလို့လို့တန်ရှင်တော်ဝိညာဉ်တော်တကူနဲ့တွားတဲ့လူကအဲ့လိုမျိုးမခံစားအေးစီပဲအာမင်အေးစီပဲဒါကြောင့်တချို့ကျမတို့ပြောနေတဲ့အရာတွေကိုတချို့လူတွေမခံစားနိုင်ဘူးအကောင်းလည်းမမြင်နိုင်ဘာဖြစ်လို့လဲသူတို့ကအဲ့ဒီနယ်ပယ်ထဲမှာမရောက်လာတာကျမပြပြချင်းနဲ့ကျမတို့ဟာဘာမှမဟုတ်တဲ့ကိုယ်တိုင်တိုက်ရမယ်တိုက်ပွဲတွေနဲ့ကျမတို့ဟာရှုပ်ရှက်ခတ်ပြီးကြောက်နေရမယ်လူတွေမဟုတ်ဒီစားဝတ်နေရေးဒီလူတွေနဲ့ဆက်ဆံရေးမှာပဲခြာလပိုက်ရမ်းပြီးတော့ပြန်နောက်ဆုတ်သွားမယ်လူတွေမဟုတ်အဲ့ဒီမှာပဲလဲပြိုသွားမယ်လူတွေမဟုတ်ကျမတို့ဟာမြို့ရိုးမြို့ပြတွေကိုကျမတို့ကဖြိုဖျက်အောင်မှာတီဆောက်အောင်မယ်ကျမတို့ကမြောက်လံတော့တကယ်မောက်လံပြီးတော့ကျမတို့အသက်တာမှာအရာအလုံးကိုကျမတို့တီဆောက်လို့ရသေးတယ်မောင်လန္နာတခုတည်းမဟုတ်ဖြိုဖျက်တာတခုတည်းမဟုတ်တင့်ကိုတီဆောက်ဆိုင်ပြိုးရတဲ့ခွင့်နဲ့ဖျားပေးမယ်ပေးထားပြီးသားပဲအဲ့တော့ဘာကြောက်စရာလိုလဲကျမတို့ဘာမှကြောက်စရာမလိုဟာလေလုယာအဲ့တော့ကျမတို့လောကမှာအသက်ရှင်တာတင့်ဘယ်နေရာမှာယက်တည်ပြီးတင့်အသက်ရှင်နေလဲရန်ရည်ကြီးတယ်
တင်ကိုယ်တိုင်ဘယ်နေရာမှာယက်တည်နေလဲယံကြီးကြီးတယ်ဖယားရဲ့တကိုးတော်အပေါ်မှာတင်ယက်တည်နေတင်အားခိုင်ခမ်းဘသူမှတင်ကိုလာပြီးတော့ကြံစီလို့မရဘသူမှတင်ကိုလာပြီးလှုပ်ချန်လို့မရအာမင်ဘသူရဲ့လှုပ်ချန်မှုမှတင်ပေါ်ကြောက်ရောက်လာမှာမဟုတ်ဟာလေလုယာလူတွေရဲ့အကြံစီကိုတော့မောက်လံပလိုက်တာသေပါစေဆိုပြီးမိဘုံနဲ့ထဲတာအရှင်လက်လက်မိခိုးနှံ့တော့မရပဲပြန်ထွက်လာပို့တော့လန်းဆန်းသွားသေးတယ်အာမင်သူတို့ကြံစီတဲ့လူတွေကသူတို့သိပါစီဆိုပြီးကြံစီတာသူတို့မသိတော့သူတို့မိသားစုလိုက်မိဘုံแท้တောင်မရောက်သေးဘူးမိဘုံနားမှာပဲပြာဖြစ်သွားတယ်အာမင်ဒီလူတွေဘလောက်ကျမတို့ကိုကြံစီတယ်ကျမတို့ကကြောက်ကိုမကြောက်တာဘလိုမျိုးပြောတယ်ဘလိုကြံစီတယ်ဘလိုစူးစားနေတယ်ဘလိုမျိုးကျမတို့ကိုဖျက်လို့ဖျက်စီးလို့ပို့သူတို့စီစဉ်နေတယ်ကြောက်စရာကိုမကောင်းတာဘာဖြစ်လို့လဲတကိုးတော်နဲ့သွားနေတာဖြစ်တဲ့အတွက်ကြောင့်ကြောက်စရာမကောင်းတာအာမင်တကိုးတော်နဲ့သွားနေတာဘေးရာကိုမှသွားပြီးတော့ဟိုကဖြစ်စရာမလို့သွားပြီးလန့်စရာမလို့ကြောက်စရာမလို့ကျမတို့ကတကိုးတော်နဲ့သွားနေတာတင်ပါနဲ့သွားနေလေအဲ့ဒါသိရင်ယက်တည်မှုပဲကျမတို့ဘာလို့စကားတွေကိုအပြက်ပြောနိုင်လဲဘာဖြစ်လို့နော်ခါတလေအရန်စွာလို့တော့ပြောခံရပြီဘာလို့ပြောနေလဲဘာလို့ပြောနေလဲမတူဘူးယက်တီမှုကမတူဘူးတကိုးတော်အပေါ်မှာယက်တီနေတာတကိုးတော်အပေါ်မှာယက်တီနေတာဟာလေလုယာအရင်တော့ကဆိုရင်ဆရာကြီးဒေးဗစ်ယုံမိုးဆိုတာတည်လားမသိဘူးเนาะအဲ MYC လားမသိသူ့ရဲ့နာမည်အဲ့ဒီမှာဆရာချစ်စမ်းမောင်တို့ရဲ့ဆရာဂီတာဆရာဆရာချစ်စမ်းမောင်ရဲ့ရောက်ခမလဲဟုတ်တယ်သူကပြောတာအရင်တော့ကတဲ့နော်တလားလောက်ဆူတောင်းရမယ့်အရာကတဲ့သူတဖြည်းဖြည်းဖျားနဲ့သွားတဲ့ခါမှာအခုကတရက်တောင်ဆူတောင်းစရာမလိုတနားရီတောင်ဆူတောင်းစရာမလိုဖျားပေးတယ်အဲ့လိုစကားမျိုးစကြတဲ့ခါမှာပါကြီးလဲပေါ့မခံစားနိုင်ဒါပေမဲ့အခုလိုအခြေအနေရောက်လာတဲ့ခါမှာကိုကတိလာတယ်အော်အဲ့ဒါကိုပြောတာပါလားဖျားတကိုးတော်ပေါ်မှာယက်တည်ရင်တချို့အရာတွေကလေလူတောင်သွားစရာမလိုခဏကျမပြောတယ်လူတော်သွားပြီးအစ်တန်းလာခဲလို့သွားခေါ်စရာမလို့ကျမရဲ့ကောင်းကင်တမန်သူ့ရဲ့အခန်းထဲကိုဝင်သွားတယ်ပြီးရောအာမင်အဲ့လိုစူပါနက်ချာအဖြစ်ပြက်တွေအများကြီးပဲအများကြီးပဲနော်အများကြီးပဲပြောရမယ်ဆိုအများကြီးပဲအောင်ကျမတို့ဘလို့အပေါ်မှာယက်တည်လဲအခုချိန်မှာတခါပြောလိုက်တာနဲ့ဖြစ်သွားတာဖခင်ရဲ့တကိုးတော်အပေါ်မှာယက်တည်တဲ့အခါမှာတခါပြောလိုက်တာနဲ့ဖြစ်သွားတာနခါတော့ပြောစရာမလိုတခါပြောလိုက်တာ ਨੇ ဖြစ်တယ်အဲ့လိုပြောရင်ဆရာမတိတ်မာနာကြီးနေပြီလို့တင်ပြောကောင်းပြောလိမ့်မယ်မာနာကြီးနေတာမဟုတ်ဖြစ်နေတာအာမင်ဖြစ်နေတာအဲ့ဒီဖြစ်နေတဲ့အရာကဘယ်ပေါ်မှာမူတည်လဲဆိုတင်ဖျားတကိုးတော် ਨੇ တင်ဘလို့သွားလဲအဲ့ဒီမှာမူတည်တာဝိညာဉ်တော် ਨੇ သွားခြင်းမှာအလကားနေအလကားသွားလို့မရဘူးဤဖက်ထဲမှာပဲ6 73ကနေ78မှာဗာပြောလဲဆိုထို့ကြောင့်ခဲရင်ဆိုးရုပ်တော်နေ့ရက်ကာလ၌စီးသားနိုင်သည်ဖြင့်ကိစ္စအလုံးစုံတို့ကိုပြီးစီး၍ခံရနိုင်မည်ကြောင်းဖျားသခင်ပြင်ဆင်တော်မူသောလက်နက်စုံကိုယူဆောင်ကြလောခဲရင်ဆိုးရုပ်တဲ့နေ့ရက်ကာလဆိုတာဒီနေ့ရက်ကာလတွေပဲအဲ့ဒီမှာသင်ဟာစီးသားနိုင်ပြီးတော့ကိစ္စအလုံးစုံကိုပြီးစီးပြီးတော့ခံရနိုင်ဖို့ကြောင်းအဲ့တော့ဒီကာလမှာကျမတို့ကအခက်အခဲပြဿနာတွေကျမတို့အတ္တတာမှာကြုံတွေ့ရမယ့်မကောင်းတဲ့အရာတွေကိုစီးသားနိုင်တော်သူဒီနေ့ကျမတို့အတ္တတာမှာကိစ္စအလုံးစုံကိုပြီးစီးအောင်လှုပ်ဆောင်နိုင်တော်သူဖခင်အလုပ်ကိုပြီးစီးအောင်လှုပ်ဆောင်မယ်ဖခင်ငါတို့ကိုမြေကြီးမှာထားတဲ့ရည်ရွယ်ချက်ပြီးစီးအောင်ငါသက်ရှင်မယ်အဲ့ဒါဘသူပဲမဆာမှာလဲဝိညာဉ်တော်ကပဲမဆာမှာဟာလေလုယာအဲ့ဒီအရာတွေကဒီနေ့တန်ရှင်တော်ဝိညာဉ်တော်နဲ့တွားတဲ့အခါမှာတချို့ကဝိညာဉ်တော်ဝိညာဉ်တော်နဲ့တွားတယ်တစ်ဖက်ကလက်နဲ့မရှိဘူးဝိညာဉ်တော်ယူယူတဲ့လူတွေတအားယူတာနော်အများကြီးတွေ့ဘူးတယ်ဝိညာဉ်တော်ဝိညာဉ်တော်ဝိညာဉ်တော်ရေးပဲပြောနေလို့မရပြောတော့ပြောတယ်လက်တွေ့မတွားအောင်ဆိုဝိညာဉ်တော်ပြောတယ်ဆရာဂျော့ချ်နဲ့ယူရမယ်တဲ့ဆိုတာတွေလည်းရှိတယ်ဝိညာဉ်တော်ပြောတယ်ဆရာမဆာရာနဲ့ယူရမယ်တဲ့No.
ဝိညာဉ်တော်ကအဲ့ဒီဘက်ကိုတိုက်ကိုမတိုက်တွန်းတာတိထားဘုရားအာမင်အဲ့တော့လက်နဲ့ဆုံခဏပြောတော့ဝိညာဉ်တော်တကိုးနဲ့လဲသွားမယ်ဖျားပြင်စင်တဲ့လက်နဲ့ဆုံကိုလဲကျမတို့ဝတ်မယ်အာမင်အဲ့ဒီလက်နဲ့တရားပါတယ်လဲသစ္စာဒီဥရောကပန်းသစ္စာရှိရမယ်ဖျားနဲ့ပတ်တဲ့တော်ပြီဒီတယောက်ရှိလို့ငါမို့ရမြက်ကနေထွက်မယ်ဒီတယောက်ရှိလို့ငါဖျားเจ้าမလာဘူးအလွန်ဝေးပုံမမှန်ဘူးသစ္စာမရှိရင်တော့ဘလို့လုပ်ပြီးဖြစ်နိုင်မှာဝိညာဉ်တော်ဝိညာဉ်တော်ဘလောက်ပဲဖြစ်တင်သစ္စာမရှိရင်ဘတော်မှကြာကြာခံရနိုင်မှာမဟုတ်ဒါကကြာကြာခံရဖို့အတွက်တင်သစ္စာရှိဖို့လိုတယ်သစ္စာရှိခြင်းဆိုတာကပန်းဒီမှာကားဝတ်ပေါင်းပြီကိုအရင်တော့ကတရေကျိုးတွေမရှိဘူးအဲ့ဒီကပန်းနဲ့ခြီထားရတာကပတ်ကျမတို့အနေနဲ့ဆိုကပတ်တို့ကကပန်းလို့ခေါ်တယ်အဲ့ဒါနဲ့ခြီထားရတာအဲ့ဒီပိတ်ပေါင်းပြီတွေအဲ့ဒါမှအချက်မကွဲမှာအဲ့ဒီကပန်းမရှိရင်ပေါင်းပြီကျွတ်ကြပြီအချက်ကွဲမှာတစ္ဆာမရှိတဲ့လူကအများအန်းဘဝမှာအချက်ကွဲရတယ်အချက်ကွဲရတယ်အချက်ကွဲမှုတွေကြုံတွေ့ရတယ်ငွေကြီးကြောင့်အချက်ကွဲမယ်အရာရာကြောင့်ချက်ကွဲမယ်ဒါကြောင့်အဲ့ဒီလက်နဲ့တရားတင့်တက်တာတွေမှာမရှိသားလို့မရအောင်တစ္ဆာဒီဥရောကပန်းစီရတစ္ဆာရှိတဲ့သူကအမြဲတမ်းဂုံပြုခံရတယ်ချီးမြှောက်ခံရတယ်ကောင်းချီးခံရတယ်ဘယ်တော့မှအဆက်မကွဲရောအကြောင်းဘဝမှာအဆက်မကွဲခြင်းတစ္ဆာရှိပါဖယားနဲ့ပတ်သက်ပြီးတစ္ဆာရှိငွေချေးမှာတစ္ဆာရှိဒီနေ့ဖယားကြောင့်တက်ခြင်းစံစာဖတ်ခြင်းစုတောင်းခြင်းမှာတစ္ဆာရှိအမှုတော်ဆောင်မယ်လို့စက္ကန့်ရင်တစ္ဆာရှိမရှိတော့တင်အချက်ကွဲမှာမှုတော်ဆောင်ခြင်းကိုကလေးကစားတယ်လို့ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်လို့ရအောင်တင်ကလိတ်လာလိတ်ကောင်းလို့မျိုးထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်နော်အဲ့လိုလုံးလုံးမရအောင်ဖယားနဲ့ပတ်သက်ရင်သစ္စာရှိပါအာမင်အဲ့တော့သစ္စာမရှိခြင်းကတင်ဘဝမှာအချက်ကွဲစရာတွေနဲ့ကြုံတွေ့လာလိမ့်မယ်ခဏနေစက်ကပ်မယ်ပြောလိုက်မစက်ကပ်ဘူးပြောလိုက်အချက်ကွဲမဲ့အဖွဲတွေအလားတင်ကိုဘသူမှအချက်ခွဲစရာမလိုတင်ရတင်ကိုအချက်ခွဲလိမ့်မယ်တင်အချက်တင်ပေါ်ပြီးအချက်ခွဲလိမ့်မယ်ကြောင်းအမိုးတော်ဆောင်ဖို့လဲနောက်နောက်ပြောင်ပြောင်မလုံးနဲ့အာမင်ဘာဖြစ်ဖြစ်ငါအမိုးတော်ပဲဆောင်မယ်ဒါငါအလုပ်ပဲငါရွေးချယ်ခြင်းမယ်အာမင်အာမင်အင်ဂျင်နီယာဆရာဝန်ဟလာဟိုစည်ရီတို့စည်ရင်ကိုင်းတို့နတ်စမာတို့အများကြီးရွေးချယ်မှုရှိတယ်တဲ့အမိုးတော်ဆောင်ကိုရွေးချယ်တာသစ္စာရှိပါကျမအများကြီးလှုပ်ရှားရှိတဲ့ထဲကဒီအမှုတော်ဆောင်ခြင်းကိုရွေးချယ်တာကကျမဒီမှာလာနောက်နေဖို့မဟုတ်ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်နဲ့ဆက်စလူလာခါဖို့မဟုတ်အမှုတော်ဆောင်တာကတစ္ဆာရှိရှိနဲ့တဘဝလုံးဆောင်ဖို့စက္ကတ်အာမင်အပြင်မှာဆက်စလူကိုအကိုခိုင်းခါအဲ့ဒါတော်သေးတယ်ဖခင်အမှုတော်မှာဆက်စလူလာမခါနဲ့ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်ဟိုဟာကြောင့်ထွက်ဒီဟာကြောင့်ဝင်ဘာမှရှင်းပြလို့မရတကယ်စိတ်ပြတ်ဖို့ကောင်းတယ်အဲ့ဒီလူတွေဘဝမှာဆက်စလူကိုခါနေအဲ့ဒီလူတွေအချက်မကွဲဘူးကွဲမှာအချက်ကွဲခြင်းကကျမတို့အတွက်မဟုတ်တစ္ဆာရှိတဲ့တင့်အတွက်မဟုတ်ဘူးဆက်ကွဲခြင်းကအာမင်တစ္ဆာရှိနေတဲ့တင့်အတွက်မဟုတ်ဖခင်တခင်တင့်ကိုဘယ်တော့မှအချက်မကွဲစေဘူးငွေချင်းမှာတင့်ဖခင်ကိုတစ္ဆာရှိငွေချင်းနဲ့ပတ်သက်ရင်တင့်ကိုဘယ်တော့မှဖခင်အချက်မကွဲစေဘူးအဲ့ဒါကျမတို့တဘဝလုံးတင်လာတဲ့သင်ခန်းစာဘဝမှာဖျားကိုယ်တိုင်တင်ပေးတဲ့သင်ခန်းစာငွေကြီးနဲ့ပတ်သက်လို့ဖျားအပေါ်မှာတစ္ဆာရှိတဲ့အခါဖျားပဲတော့မှအချက်မကွဲစေမပီးနိုင်တဲ့အခြေအနေမတတ်နိုင်တဲ့အခြေအနေအနေမှာလည်းဘယ်တော့မှအချက်မကွဲစေအာမင်ဘယ်တော့မှအချက်မကွဲစေဘူးအဲ့ဒါဘာလို့လဲငွေကြီးမှတစ္ဆာရှိလို့တခြားအရာတွေမှာလည်းတစ္ဆာရှိတဲ့အတွက်ကြောင့်ဘယ်တော့မှအချက်မကွဲစေဘူးဗျာလူတွေဘလောက်အချက်ခွဲခွဲအချက်မကွဲဘူးအာမင်ဖယားဘယ်တော့မှအချက်မခွဲဘူးအဲ့ဒါကလက်နဲ့ဖြစ်တယ်အဲ့ဒီလက်နဲ့မရှိရင်သင်ဟာဆုံးရှုံးရမယ်ဖြောင်းမချင်းပါရမီဒီဦးရောယင်အုပ်တစားကျမတို့ယင်အုပ်မှာဖြောင်းမချင်းပါရမီပါရမီဆိုတာတိလားအထဲတွေကနေဖြစ်လာတာဥမာဒီပုဂ္ဂိုလ်ကမျိုးစိတ်မှာပါရမီပါတယ်လို့ပြောရရင်တင့်သူ့အထူးတလဲပြောစရာမလိုသင်ပေးစရာမလိုအထဲထဲမှာအလိုလိုကိုသူကဂီတနဲ့ပတ်သက်ပြီးတော့အရန်ကြီးတင်စရာမလိုပဲနားလေသဘောပေါက်နေတာဖြောင်းမှတ်ခြင်းပါရမီဖယားနဲ့သက်ဆိုင်တဲ့ဖြောင်းမှတ်ခြင်း
ယေရှုကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့ကျမတို့ဘာလို့ကယ်တင်တာဒီနေ့ဖခင်နဲ့သက်ဆိုင်တဲ့အသက်ရှင်မှုအကျင့်တွေကိုကျမတို့ကအထူးတလဲကျမတို့ပြောစရာမလိုစံစာဖတ်နော်စံစာဖတ်ဆုတောင်းဆုတောင်းမတောင်းလို့မရဘူးအရန်ပြောစရာမလိုပါရမီအထဲကနေကိုဖြစ်နေတာအဲ့ဒါကသင်ရဲ့ရင်အုပ်တစားဖြစ်တယ်အဲ့ဒါကလက်နဲ့ဖြစ်တယ်အာမင်အဲ့တော့တချိန်လုံးကျန်းစာဖတ်တော့ဆုတောင်းတော့နှုတ်ကပတ်တော့နားထောင်ဖခင်ကြောင့်လာပါလာပါလာပါဖုန်းခါတွေတူတယောက်တည်းကိုပဲဖုန်းခါ30လောက်ကုန်နေပြီမလာနိုင်ဘူးအဲ့လိုပြောစရာမလိုအာမင်ပါရမီပါတယ်ဆိုတာကတိတ်တင့်စရာမလိုအရာအားပေးစရာမလိုပညာမှာပါရမီပါတယ်လူကစာကြိုးစားဖို့သူ့ကိုပြောစရာကိုမလိုတာအဲ့လိုကလေးမျိုးတွေသူတို့စာမပြီးရင်17နာရီလည်းမအိပ်ဘူး10နာရီလည်းမအိပ်ဘူးမိဘတွေကအိတ်သွားတာသူတို့မအိတ်ဘူးပါရမီပါလို့ဟလာပြောစရာမလိုအဲ့တော့ကျမတို့ကတစ်ချိန်လုံးဒီဟာမလုံနဲ့ဟိုဟာမလုံနဲ့ဖြောင်းမချင်းပါရမီဆိုဖယားနဲ့တက်ဆိုင်နဲ့အချင်းအဲ့ဒီအရာကကျမတို့အရန်ပြောစရာမလိုဘာပြောဖယားကိုချစ်လို့မစားဘူးကွာဖယားကိုချစ်လို့မတောက်ဘူးကွာငါဖယားကိုချစ်လို့ငါဒီလိုအပြုတ်မှုမလုပ်ဘူးကွာအာမင်အလိုလိုဆုံးဖြတ်တာဘာမှပြောစရာမလိုအထဲထဲမှာပါတာအထဲထဲမှာပါတာရူတာကအရန်ပြောစရာမလိုကိုတော်ကိုကိုွယ်တဲ့ဖခင်ကျမဖခင်ပဲအာမင်သူ့ကိုအရန်ကြီးတိုက်တွန်းစရာမသူ့တော်မလိုက်နဲ့မလိုက်နဲ့ဘလောက်ပြောပြောမရအထဲထဲမှာပါရမီကပါလာတာဖခင်ကိုပဲရွေးချယ်ခြင်းနဲ့ပါရမီအသက်ရှင်တဲ့ဖခင်ကိုတည်ခြင်းပါရမီကသူ့ရှိမှာပါလာတာအဲ့ဒါကိုပြောတာနောက်ဟာတွေကဧဝံဂေလိဟောခြင်းခြေစုပ်ခြေတော့ဆိုတာလမ်းသွားကြည့်မှအမတန်ရေးကြီးတယ်ဖဏမစီးပဲသွားကြည့်လေတင်တန်ရာရမှာဖြစ်တယ်နော်ဧဝံဂေလိဆိုတာကျမတို့ရဲ့ခြေစွပ်ပဲတချို့ကဧဝံဂေလိပဲလှုပ်ချင်တယ်ဘာမှမလှုပ်ချင်ကျမ်းစာလည်းမဖတ် quiet time လည်းမယူအများကြီးတွေ့ဖူးတယ်အခု online မှာတချို့နာမည်ကြီးနေတဲ့လူငယ်လေးတွေကျမ်းစာလည်းနေ့တိုင်းမဖတ်ဘူး quiet time လည်းမယူဘူးဧဝံဂေလိကတော့အသေးပြောတာအသေးပြောတာလည်းပြီးဆိုင်တိုင်းစပွဲထိုးပြောဟိုပြောဒီပြောပြောရတာကိုရှောက်ပြီးပြောရတာအာလူဖုတ်တယ်လို့ပဲအဲ့ဒါတော့ပြောနိုင်တယ်လူတိုင်းချီးကျူးတယ်ဒါမဲ့နေ့တိုင်းစံစာဖတ်ချင်း quiet time ယူချင်းဆူတောင်းချင်းအဲ့လောက်မရှိဘူးအဲ့ဆိုရင်ခြေစွတ်တစ်ခုတည်းနဲ့တကူလုံးဗလာရှောက်သွားနေတယ်လို့ပဲအဲ့ဒါလုံလောက်လားမလုံလောက်ဘူးအာမင်ဖဏတစ်ခုတည်းစီးပြီးတော့ရှောက်သွားလို့မရဘူးဟလာရှောက်သွားလို့မရစံစာဖတ်ချင်းမှာတစ္ဆာမရှိငွေချင်းမှာတစ္ဆာမရှိဘူးလှုပ်ချင်တာလှုပ်တယ်တုံးချင်တာတုံးတယ်အဲ့လိုလူကဖနတ်ဧဝံဂေလိကတော့အယားစိတ်အားကြီးပြီးလို့ဖနတ်တရားနဲ့စီးပြီးတကူလုံးသုံးလုံးနဲ့ရှောက်သွားနေတယ်လို့ပဲနော်ဆိုတော့ဝိညာဉ်ကြီးကမှအဲ့လိုဖြစ်တယ်မာနပိခတ်တော့မီးဆက်လက်နဲ့ကိုကာတန်းနဲ့တော့ယုံကြည်ခြင်းနေဦးတော့လွားမာနပိခတ်တာမြားတို့လေးကွာတို့လောက်စလုံးတော့မဟုတ်ဘူးနော်မာနပိခတ်တာကဘာလဲမီးဆက်လက်နဲ့မီးဆက်လက်နဲ့အဲ့တော့မာနပစ်ခတ်တာကျမတို့ကလောက်စလုံးလေးတွေဟိုဗလဲမြားလေးတွေအဲ့လားတွေပဲသွားမမြင်အောင်နဲ့မီးဆက်လက်နဲ့မီးတွေထွက်နေတာတင်းချက်ချင်းပြာချသွားနိုင်တယ်အဲ့ဒါတွေကိုကာဖို့အတွက်ယုံကြည်ခြင်းရှိဖို့လိုတယ်ယုံကြည်ခြင်းမရှိရင်ပြာချသွားမယ်တင်းအဲ့လိုပဲတင်းမှတ်ထားပါယုံကြည်ခြင်းမရှိငါပြာချသွားမယ်ငါယုံကြည်ခြင်းရှိဖို့လိုတယ်ဘာမှမရှိလဲယုံကြည်ခြင်းရှိပါပစမရှိဘူးယုံကြည်ခြင်းရှိပါဒီနေ့ကျမတို့အသက်တာမှာယုံကြည်ခြင်းရှိရင်အရာခတ်သိမ်းရှိလာမယ်ယုံကြည်ခြင်းမရှိရင်တော့တင်ပြကြသွားမှာဖြစ်တယ်ဘယ်တော့မှနလန်ပြန်ထနိုင်မှာမဟုတ်ကျမတို့ဖျားခိုင်းတာလို့ပို့တော့ကျမတို့မှာဘာမှမလို့ယုံကြည်ခြင်းပဲလိုတယ်ဖျားခိုင်းတာဘယ်လိုလုပ်မလဲဆရာမတို့ကလုပ်နိုင်မှာပေါ့ဒီလိုတွေဟိုလိုတွေလာမပြောနဲ့ကျမ်းစာကပြောတယ်ယုံကြည်ခြင်းရှိအရာခတ်သိမ်းရှိလာမယ်ယုံကြည်ဒီနေ့ညီတင်နိုင်ဖြစ်လာမယ်အဲ့ဒါယုံကြည်ခြင်းဆိုတာအဲ့ဒါပဲအရာအလုံးကိုဖြစ်စေတာဘယ်တော့မှပြာမချောင်းယုံကြည်ခြင်းရှိတဲ့သင်ဟာဘယ်တော့မှပြာမချောင်းသူများနောက်ချေးပုံသူများမိဖို့တွေကပြာမဟုတ်ဘူးသင်ဟာယုံကြည်ခြင်းအများအားတောက်လောင်ခြင်းပဲဖြစ်တယ်အာမင်ကြောင့်မိဆက်လက်နဲ့ကိုယ်ထိလို့ရလားမရဘူးနော်အဲ့ဒါလက်နဲ့ပဲဖြစ်တယ်အဲ့ဒီလက်နဲ့တွေကိုနော်ဖျားတခင်နှုတ်ကပတ်တော်ကတိချင်းဦးတော်တန်ခမောက်လုံးဘုရားရှင်နှုတ်ပတ်တော်ဒီဝိညာဉ်ဓာဝိညာဉ်တော်ဤဓာတင့်မလာတိုက်ခိုက်တဲ့ယန္တူကိုအဓိကတိုက်ခိုက်ဖို့ကဓာဖြစ်တယ်အဲ့ဒါကနှုတ်ပတ်တော်
တင်တိုက်ဖို့မဟုတ်တင်ဒါမဟုတ်ဘူးเนาะစံစာတိချဖတ်တင်ရဒါမဟုတ်ဘူးနှုတ်ကပတ်တော်ဝိညာဉ်တော်ရဒါတင်ကအဲ့ဒီဒါကိုအแทးထဲမှာထဲထားဟုတ်နှုတ်ကပတ်တော်ထဲထားထဲထားထဲထားနားထောင်နားထောင်နေ့တိုင်းမှာလိုအပ်လာရင်အဲ့ဒါကိုထုတ်တုံးလိုက်မယ်ဝိညာဉ်တော်ကတင်ထုတ်တုံးရမှာမဟုတ်ဝိညာဉ်တော်ထုတ်တုံးပေးလိုက်မယ်အာမင်ဆိုတော့အဲ့ဒါဝိညာဉ်တော်ရဒါဖြစ်တယ်ဒါကြောင့်ထို့တော့ပထနာစကလာအစဉ်စိတ်နှလုံးပါလေဆုတောင်းပထနာပြုဆုတောင်းခြင်းလည်းပါတယ်လက်နဲ့တည်းမှာဆုတောင်းခြင်းမရှိရင်လည်းလဲပြူသွားနိုင်တယ်ထို့တော့ဆုတောင်းခြင်းအားမလျော့ဘဲငါမဆိုင်တန်ရှင်မှုပေါ်ဆုတောင်းလည်းစောင့်ရှောက်ပါဆုတောင်းခြင်းကလူတွေကိုစောင့်ရှောက်တာပဲဖြစ်တယ်ဟာလေလုယာတင့်မိသားစုကိုတင်စောင့်ရှောက်ခြင်းနဲ့ဆိုရင်ပတ်စံရှိမှစောင့်ရှောက်လို့ရတာမဟုတ်ဆုတောင်းခြင်းနဲ့စောင့်ရှောက်လို့ရတယ်အာမင်တင့်ရဲ့ညီကိုမောင်တို့မတင့်ရဲ့မိသားစုတွေတင့်ရဲ့မိဘတွေကိုတင်ဆောင်လျှောက်ချင်တယ်မလားပတ်စံမဲ့စူးစမ်းပြီးရှာမနေနဲ့ဆူတောင်းပါတို့တို့နေညမပြတ်ဆူတောင်းပတ္ထနာပြုအဲ့ဒါဆိုတင်ဟာတင့်မိသားစုကိုဆောင်လျှောက်တာဖြစ်တယ်အာမင်ပတ်စံညီပဲကုန်းရှာပြီးတော့ဆူမတောင်းပေးဘူးဆိုတင်ဟာဆောင်လျှောက်တော်သူမဟုတ်လတိုင်းပတ်စံပို့ပေးဖို့အတွက်တင်စူးစမ်းတယ်ကောင်းပါတယ်ဒါမဲ့ဆူမတောင်းပေးရင်ပတ်စံရှာဖို့မိသားစုကိုစောင့်ရှောက်ဖို့ပတ်စံရှာဖို့အချိန်ပေးတယ်လို့အရေးကြီးဆုံးစောင့်ရှောက်မှုကလည်းဆူတောင်းခြင်းပဲဆူတောင်းခြင်းကိုလည်းအချိန်ပေးပါအာမင်တနေ့တနာရီအ ਨੇ ဆုံးမှမိသားစုအတွက်ဆူမတောင်းနိုင်ဘူးဆိုရင်တင်ဟာစောင့်ရှောက်သူမဟုတ်မိသားစုကိုတင်ဟာပစ်ထားတဲ့သူဖြစ်တယ်ဟာလေလုယာဆူတောင်းခြင်းဆိုမိမတွေနဲ့ပဲဆိုင်တာမဟုတ်ဘူးကျန်းစာထဲမှာယောက်ျားတွေတင်တို့ရဲ့တန့်ရှင်းတော်လက်ကိုမြောက်ပင်ပြီးဆူတောင်းပါပြောထားပြီးသားကိုမိသားစုစောင့်ရှောက်ခြင်းတဲ့အမျိုးသားတွေအိမ်ထောင်မှာအိမ်ထောင်ဦးစီးလုပ်မဲ့အမျိုးသားတွေအိမ်ထောင်ဦးစီးဖြစ်တဲ့အမျိုးသားတွေအမျိုးသမီးတွေထက်ပိုဆုတောင်းပါအဲ့ဒါစောင့်ရှောက်ခြင်းပဲဖြစ်တယ်ပိုဆုမတောင်းရင်တင်ဟာမိသားစုကိုမစောင့်ရှောက်တော့အိမ်ထောင်ဦးစီးဖြစ်တဲ့တင်ဟာဆရာဇော်လင်းအောင်ကျမထက်ပိုဆုတောင်းတယ်အာမင်ကျမထက်ပိုဆုတောင်းတယ်သူဆုတောင်းပြီးလို့ကျမပြန်ဆုတောင်းတဲ့အချိန်ဆိုရင်လည်း तू ကလိုက်ဆုတောင်းတယ်သူကပို့စုတောင်းတယ်အဲ့ဒါပါလေမိသားစုကိုစောင့်ရှောက်တာ तू စောင့်ရှောက်ရမှာမိသားစုတခုလည်းရှိတာမဟုတ်အမို့တော်ဆောင်နေလည်းရှိတယ်အသင်းတော်လည်းရှိတယ် तू စောင့်ရှောက်ဖို့အတွက်တာဝန်အများကြီးရှိတယ်မိမဲမိန်းမဆိုတော့စုတောင်းမိန်းမတွေကစုတောင်းဖို့ပဲအိမ်မှာနေပြီးတော့ဘာအလုပ်လုပ်တာမဟုတ်အလကားနေစုပဲတောင်းသူတို့ပဲစုတောင်းခိုင်းမို့မဟုတ်ယောက်ျားတွေအဲ့ဒီအသွေးခေါ်မားတယ်စာတန်ကအဲ့ဒီအမားတွေကိုထဲ့ပေးပြီးတော့တင့်ဘဝကိုချင်းနှင်းဝင်ရောက်ဖို့အတွက်လုပ်နေတယ်တင့်ကိုချုပ်ကင်ဖို့လုပ်နေတယ်အမျိုးသားတွေပို့ဆုတောင်းပါအာမင်အာမင်ပို့ဆုတောင်းပါအာမင်တင်အများကြီးစောင့်ရှောက်ရမယ်တာဝန်ရှိတယ်ငါမိသားစုကိုငါစောင့်ရှောက်မယ်ပတ်စံရှာဖို့တခုတည်းပဲအုံနောက်ထဲမှာမထည့်တာနဲ့အဲ့ဒါကပါတဲ့အချက်သေးကတခုအပါအဝင်ပဲဖြစ်သေးတယ်အရေးအကြီးဆုံးချက်မဟုတ်သေးဘူးဆုများများတောင်းတဲ့လူတွေကပို့ဆောင်ရှောက်တာဖြစ်တယ်အာမင်အာမင်ယောက်ျားတွေဆုတောင်းမလားအဲ့ဒါတင်ဟာစောင့်ရှောက်ခြင်းဖြစ်တယ်။ဟာလေလုယာ။အဲ့တော့မိန်းမနေမဲ့ဆုတောင်းဆုတောင်းခြင်းမင်းတို့မိန်းမတွေပဲအိမ်မှာမင်းတို့အလကားနေတာငါတို့ကပတ်စံသွက်ရှာရတာအချိန်တွေအများကြီးကုန်တယ်။နော်။အဲ့ဒီအတွက်အချိန်ကုန်ခံတယ်လို့ဆုတောင်းခြင်းတွက်လည်းအချိန်ကုန်ခံပါ။ဟာလေလုယာ။နောက်ဆုံးကနစ်ကိုခန်းကြီး6အငယ်6ခုနှစ်ကိုဖတ်ခြင်းနဲ့စိတ်နှလုံးစင်ကြယ်ခြင်းပညာရှိခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းတန်ရှင်သောဝိညာဉ်တော်ကိုခံခြင်းချစ်ရောင်မဆောင်အမှန်ချစ်ခြင်းတမန်တရားကိုဟောခြင်းဖျားသခင်၏တကူတော်ကိုပြခြင်းဖြောင်းမတ်သောအကျင့်သည်ဟုသောလက်နက်များကိုလက်ရဘဲလက်ဝဲဘဲ၌ဝတ်ဆောင်ခြင်းအားဖြစ်၎င်းအဲ့ဒါတွေကလက်နက်တွေဖြစ်တယ်ဖျားရဲ့တကူတော်ပြဖို့လိုလားလိုတယ်ဖះတကိုးတော့ပြဖို့လိုတယ်အဲ့ဒါလက်နဲ့ဖြစ်တယ်ဖះတကိုးတော့မပြတယ်မိသားစုတွေပုတ်ကိုတွေအန္တရာယ်ရှိတယ်နော်ဖះတကိုးတော့ပြဖို့လိုတယ်အိမ်မှာယောဂတည်းရှိကိုယ်တိုင်ဆုတောင်းပေးဖះတကိုးတော့ထင်ရှားဖို့အတွက်အာမင်အာမင်အိမ်မှာပတ်စံလိုတယ်များများဆုတောင်းယုံကြည်ခြင်းထားအဲ့ဒါတကိုးတော့ပြခြင်းမယ်ဆရာတွေပဲဆုတောင်းဆရာတွေဆရာမတွေအဲ့ဒါပဲစိတ်မကူးနဲ့တင်ကိုယ်တိုင်ဖရားတကိုးတော်ထင်ရှားဖို့ဆန္ဒရှိဖို့လိုတယ်မိသားစုမှာလုပ်ငန်းထဲမှာဖရားတကိုးတော်ကျွန်တော်အားဖြင့်ထင်ရှားစေပါကျမအားဖြင့်ထင်ရှားစေပါအာမင်
အမှုတော်ဆောင်တွေအပြစ်ပဲထိရှားဖို့မဟုတ်တင့်အာဖြစ်ထိရှားဖို့ဖြစ်တယ်ဖရာတကူတော်အဲ့ဒါကဘာအတွက်လဲအဲ့ဒါကလက်နဲ့ဖြစ်တယ်အဲ့ဒီလက်နဲ့ကင်ထားသူစာတန်တင့်နာကတ်ကိုမကတ်ရဲအာမင်အဲ့တော့လက်နဲ့မပါတဲ့လူတယောက်နဲ့လက်နဲ့ပါတဲ့လူတယောက်ယက်နေရင်တင်ဘဒုနာပိုကတ်ရဲလဲလက်နဲ့မပါတဲ့သူနာကတ်သွားမှာမကြောက်ဘူးလေလက်နဲ့ပါတဲ့လူကတော့ကြစိတ်ဖောက်ပြီးငေါ့ထပြင်ဘလို့လို့မလဲဓာလေးကင်နိုင်တော့တော့ကြ तू ကစိတ်တူနေတာလားဓာကင်ထားမယ်ယက်နေတယ်လာခဲတင်းကိုမတိပဲနဲ့ခေါ်မယ်တင်းသွားရဲမလားဓာကင်ထားတယ်လေလက်နဲ့ပါတယ်လေတင်းကတ်ရဲမလားအဲ့လိုပဲတင်းအဲ့ဒီလက်နဲ့တွေကိုအသက်သားမှာလက်နဲ့တွေစိတ်နှလုံးစင်ကြယ်ခြင်းပညာရှိခြင်းစိတ်ရှိခြင်းကြီးစုပြုခြင်းတန်ရှင်တော်ဝိညာဉ်တော်ကိုခံခြင်းအဲ့ဒါတွေကလက်နဲ့တွေပဲအာမင်ကျမ်းစာကပြောတာအဲ့ဒီလက်နဲ့တွေကိုလက်ဝဲပဲလက်ရာပဲမှာကင်နာရမယ်ကျွန်တော်တို့ကတန်ရှင်တော်ဝိညာဉ်တော်ခံယူခြင်းကလက်နဲ့ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်တင်လက်ခန္ဓာကိုနတ်ဆိုးကတွေးရတယ်တင်တငယ်ချင်းတွေးခြင်းမှာတွေးလိမ့်မယ်တင်မိဘတွေးခြင်းမှာတွေးလိမ့်မယ်ဒါပေမဲ့တင်ဝိညာဉ်တော်ခံယူတာကိုနတ်ဆိုးတွေးတယ်အာမင်တင်နာမကရဲတော့အာမင်လက်နဲ့ရှိသွားပြီအဲ့ဒီလက်နက်ကပါလေမြို့ယုံမြို့ပြတွေကိုဖြိုဖျက်တဲ့လက်နက်သူတစ်ပါးရဲ့စိတ်အကြံစီတွေကိုဟလာဖျားကိုစီးသားတဲ့သူတွေကိုမှောက်လံမဲ့တကူတော်အာမင်ဝိညာဉ်တော်ခံခြင်းရလက်နက်ပဲအာမင်ချစ်ရောက်မဆောင်အမှန်ချစ်ချင်းသူတစ်ပါးကိုချစ်ချင်းမေတ္တာလည်းလက်နက်ပဲအာမင်သူတစ်ပါးကိုချစ်ချင်းမေတ္တာပြကဘာပေါ်မှာအထီရောက်ဆုံးလက်နက်ကပါလေလူတွေပြောကြတယ်ချစ်ချင်းမေတ္တာမေတ္တာထားရင်လူတိုင်းအဲ့ဒီမေတ္တာရဲ့အောက်မှာအရှုံးပေးသွားကြတယ်လက်နဲ့ကင်ထားတဲ့လူတယောက်ရဲ့အောက်မှာအရှုံးပေးသလိုပဲမေတ္တာရှိတဲ့လူတယောက်ရဲ့အောက်မှာအရှုံးပေးသွားတယ်အာမင်အဲ့ဒါချစ်ရအောင်မဆောင်ဘဲနဲ့အမှန်ချစ်ရမှာနော်အမှန်ချစ်ရမှာတမန်တရားကိုဟောခြင်းတမန်တရားကိုပြောရမယ်မပြောတတ်ဘူးပြောပါယေရှုတင့်ကိုချစ်တယ်ပြောပါအာမင်အများကြီးမပြောတတ်ဘူးချမ်းစာထဲမှာဘာတွေပါလို့ဘလို့ပါညာမပြောတော့ဖယားတင့်ကိုချစ်တယ်တင့်ကိုငရဲတဲ့ကနေကယ်ပြီးပြီဒီဘဝမှာရောနောက်ဘဝမှာရောကောင်းချီးပေးနိုင်တဲ့ဖယားဖြစ်တယ်ပြောပြပါအဲ့လိုစကားနဲ့ပဲအဲ့ဒါလက်နဲ့ဖြစ်တယ်ဘာမှမပြောပဲပါဇက်ပိတ်ထားတာလက်နဲ့မဟုတ်လောကစကားတွေပဲပြောဖို့ဒီပါဇက်တင့်ကိုဖယားပေးထားတာမဟုတ်ဖယားရဲ့နှုတ်ကပတ်တော်ပြောဖို့အတွက်လည်းပါတယ်ပြောခြင်းကလည်းလက်နဲ့ပဲဖယားနှုတ်ကပတ်တော်ပြောခြင်းကဘာလဲလက်နဲ့ပဲ hallelujah ဖခင်နှုတ်ကပတ်တော်အမြဲတမ်းပြောနေခြင်းကလက်နဲ့ဖြစ်တယ်။ကြောင့်တင့်ပါဇက်ကလောကစကားတွေအလုတ်အကြောင်းတွေသူများအကြောင်းတွေပဲပြောဖို့မဟုတ်ဖခင်အကြောင်းပြောပါ amen amen သူတပောက်မပြောပြတတ်ရင်ကိုယ်သက်တာမှာဖခင်ဘာလုပ်လဲသူတပောက်ပြောပြပါအဲ့ဒါဖယားလေးငေါ့အဲ့ဒီတုန်းကစမ်းမခြင်းပေးတာဖယားလေးငေါ့အဲ့ဒီတုန်းကပတ်စံထောက်ပံ့ပေးတာဖယားကိုဆုတောင်းတဲ့ခါမှာငါ့ကိုဖယားကလေအဲ့ဒီထဲကကယ်တာပြောပြရမယ်တခြားနှုတ်ကပတ်တော်စမ်းစာအဖက်ဘလောက်တို့ according to ဘလောက်တို့မပြောတတ်ရင်လည်းမကိစ္စကိုယ့်အပေါ်ပြုတဲ့ဟာပြောပြပါသူများအာမင်အဲ့ဒါတရားဟောခြင်းမယ် hallelujah နောက်ဒီမှာပြောတယ်ဖြောင်းမတ်တော်အကျင့်ဖြောင်းမတ်တော်အကျင့်နေအာဗြဟံတို့ဣဇက်တို့ယာကုပ်တို့သူတို့ကသူတို့ဖယားနှစ်သက်တဲ့အကျင့်ကိုကျင့်တာဒါမဲ့သူတို့အကျင့်တွေကတဲ့အခုတိုင်အောင်တရားဟောသေးတယ်ဟာလေလုယာတင့်အကျင့်ကိုတင့်တရားဟောလို့ရတယ်မြန်မာပြည်မှာဆိုရင်လူတိုင်းသိတဲ့ပုဂ္ဂိုလ်ဆိုရင်ချစ်စမ်းမောင်ဖယားတော့ကျွန်တော်တို့မသိဘူးတဲ့ချစ်စမ်းမောင်ကတော့အယံကိုနှိမ့်ချပြီးတော့တကယ်ကိုချစ်ချင်းမေတ္တာနဲ့ပြေဝပြီးတော့တကယ်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်ယေရှုကြောင့်ပြောပြီးတော့တကယ်ကိုအကျင့်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်အမြဲတမ်းပြောတယ်ကျမတို့ကိုလည်းလူတွေအဲ့လိုပြောပါစီဘာမှမပြောတတ်ဘူးဒါမဲ့အကျင့်ကိုတော့ဖခင်နဲ့တက်တဲ့အကျင့်မဲကျင့်ပါအာမင်အဲ့ဒါကလည်းတရားဟောခြင်းပဲဖြစ်တယ်ဘာဖြစ်လို့လဲစံစာမှာအဲ့လိုပဲပြောတယ်အာဗြဟံဣဇက်ယာကုပ်တို့ကယခုတိုင်အောင်တရားဟောသေးတယ်တဲ့တို့ရဲ့အကျင့်ကျင့်ခဲ့တာဖခင်နဲ့တက်တဲ့အကျင့်ကျင့်ခဲ့တာဝိညာဉ်တော်နဲ့သွာလာခဲ့တာအဲ့ဒါကအခုတိုင်အောင်တရားဟောသေးတယ်။တင့်ရဲ့အသက်ရှင်မှုကတရားဟောပါစီ။အာမင်။အာမင်။အဲ့ဒါကလက်နဲ့ပဲဖြစ်တယ်။ဟာလေလုယာ။အဲ့ကျွန်တော်တို့ဒီနေ့စံစာထဲမှာတန်ရှင်တော်ဝိညာဉ်တော်နဲ့သွာလေလေဝိညာဉ်တော်ရဲ့အသီးရှိတယ်။ဝိညာဉ်စုဂျေဇူးရှိတယ်။အဲ့ဒါတွေကအသက်တာထဲမှာပြည့်စုံလာလေပဲ။
ဝိညာဉ်တော်နဲ့စစ်မှန်စွာတွားရင်အချက်လဲပိုကောင်းလာမယ်စုကျေးဇူးလဲပိုမြင့်လာမယ်စုကျေးဇူးတွေအများကြီးဖြစ်လာမယ်ပရိုဖက်ညံနေမြင်တွေ့ခြင်းဘိတ်သိက်သည်မြင်တွေ့တယ်ဆိုတာမျက်စိမိမ့်မှာမဟုတ်ဖွင့်ရင်းနဲ့မြင်တွေ့တာအာမင်ဖခင်ကျွန်မအခုတလောမှာစကားပြောတယ်မင်းကိုမကြခင်မှာမျက်စိဖွင့်ပြီးတော့မြင်တွေ့တဲ့အရာတင်းကိုပေးမယ်လို့ဖခင်ပြောတယ်အာမင်မျက်စိမိတ်ဆရာမလို့တော့ကြည်ရင်နဲ့မြင်နေရအာမင်ဖွင့်နေရင်နဲ့မြင်နေရလားဟာလေလုယာကျွန်မအဲ့လိုဖွင့်နေရင်နဲ့မြင်နေရတာအခုတလောမှာဒါမဲ့အရန်ကြီးမထင်ရှားတဲ့တကြောင်ကျွန်မတိတ်ပြီးမပြောသေးဘူးမြင်နေရတယ်တောက်လျှောက်မြင်နေရတယ်ကြောက်စရာတွေလည်းမြင်ရတယ်ဝိညာဉ်လောကကိုလည်းမြင်ရတယ်မျက်စိမမိတ်ဘူးဒီတိုင်းဖွင့်နေရင်းနဲ့ကျမမြင်ရတာဒါပေမဲ့ထူးဆန်းတာကကျမအရင်တော့ကကိုယ့်ကိုတရေရမ်းကြောက်တယ်လို့ထင်တာတကယ်လည်းရမ်းကြောက်တယ်ဒါပေမဲ့တကယ်အခုမြင်ရတဲ့ခါကျတော့မကြောက်ဘူးမကြောက်ဘူးဖရာတခင်မျက်စိဖွင့်ပေးတဲ့ခါမှာမကြောက်ဘူးဘာကြောက်တဲ့စိတ်တစ်ခုမှမရှိတာအာမင်အာမင်ဒါမဲ့ဟိုကျမတို့တရေမပြောနဲ့လေလူလူချင်းတောင်နောက်ကန်းနေဟေးဆိုလာလုံးမလန့်ဘူးလားလန့်နေလေနော်ကိုတော်လို့အဲ့လိုမျိုးပဲလာမပြနဲ့လို့မျက်နာရဒီကိုကြလာပြီးတော့ဟလာဒုံဆိုအဲ့လိုမျိုးမြင်ရတာမျိုးဆိုလန့်ပြီးထအော်မာရှိရလေကိုကကိုလည်းမြင်အောင်နဲ့ငါဘလောက်တောင်ထအော်မလဲမသိဘူးအဲ့လိုတော့မလန့်နဲ့လေနော်ဒါမဲ့အဲ့လိုတော့မလန့်ပါမြင်ရတယ်ကျမလေမြင်ရတယ်တချို့အရာတွေမြင်ရတယ်ဒါမဲ့ကျမမပြောသေးဘူးအဲ့ဖခင်ကပြောတယ်ဒီတဲ့ပုံမြင်ရမယ်ကောင်းတဲ့အရာတွေမြင်ရတာရှိတယ်ဝိညာဉ်တော်လှုပ်လှုပ်တော့ကောင်းခင်တမန်တွေဒီတိုင်းတွားနေတာမြင်ရတာရှိတယ်လို့မကောင်းတဲ့ဝိညာဉ်ဇိုးတွေမြင်ရတဲ့အရာတွေလည်းကျွန်မရှိတယ်အဲ့ဖခင်ကကျွန်မကိုပြောတယ်မကြခင်သင်ဟာတကယ်ဝိညာဉ်တော်လှုပ်မဲ့အရာတွေဝိညာဉ်တော်ဘလို့လှုပ်ရှားတဲ့အရာအဲ့ဒါတွေအားလုံးမြင်ရမယ်အာမင်ဟာလေလုယာအဲ့တော့မြင်ရတဲ့အရာတွေတချို့လူတွေကိုကျွန်မမပြောမပြောတချို့ကဆင်မဆူတောင်းပေးပါဖျားတခင်ဖော်ပြတဲ့အရာတွေဖော်ပြเสียတော့မလို့မြင်နေရတယ် तू မြင်နေရတယ်နော် तू ရှိမှရှိတဲ့ဝိညာဉ်ဇိုးတွေကျမမြင်နေရတယ်ကောင်းတဲ့အရာတွေကျမမြင်နေရတယ်တချို့ तू နဲ့ပတ်သက်တဲ့လူတွေကိုကိုယ်တိုင်ဒီလိုပဲဒီလိုမျက်နှာချင်းဆိုင်ကြည့်တယ်လို့မြင်နေရတယ်လူတွေရဲ့မျက်နှာတွေမမတ်မိเสียအောင်ဘာမှမရှိဘူးအဲ့လိုမြင်နေရတယ်ဒါမဲ့အဲ့ဒီဘိတ်သိက်ကိုကျမရတာတော်တော်ကြာပြီ10နှစ်ကျော်ပြီဒါမဲ့တချို့အရာတွေကိုကျမလန့်လို့ညင်းပယ်ခဲ့တဲ့အရာတွေရှိတယ်ခဏလိုမျိုးပဲငါမြင်ရမ်းများလန့်မလားမသိဘူးမမြင်ရတဲ့ကိုလန့်ခြင်းနေပြီနော်အဲ့ဒီစိတ်နဲ့ကျမညင်းပယ်ခဲ့တဲ့အရာတွေရှိတယ်ဒါမဲ့အခုနောက်ပိုင်းမှာဘုရားပို့တင်ရှားလာစီတယ်ဒီမှာမမီအုံးမလားမသိဂျယ်ရမီနဲ့ဆင်တို့လာတဲ့ချိန်နေပထမဆုံးလာကြတဲ့ကနေဘုရားကကျမအမြင်ပိုင်းမှာလုံးဝဖွင့်ပေးလိုက်တယ်မြင်ရတယ်ချာရောဘာရာစကားနဲ့နားလေရတဲ့ခွင့်ပေးတယ်။နော်ဖခင်ကစုကျေးဇူးတွေတဖြည်းဖြည်းနဲ့တိုးလာတာပဲရှိရရော့သွားတာမရှိဘူး။စုကျေးဇူးတွေတိုးလာတယ်ပြီးတော့ဝိညာဉ်အသီးစိတ်ရှိချင်းချစ်ချင်းအဲ့ဒါတွေနှိမ်ချချင်းပိုပိုပြီးရှိလာတယ်။ဝိညာဉ်တော်နဲ့တွားတဲ့လူဟာကြာလေအကျင့်စရိတ်သားပြောက်ယွန်းလာလေဆိုတာထုံးစံကိုမရှိဘူး။ထုံးစံကိုမရှိဝိညာဉ်အတီးကအမြဲတမ်းတီးလာစုကျေးစုတွေပေးတယ်လို့အဲ့ဒီဝိညာဉ်အတီးလည်းပေးတယ်မနှိမ်ချနိုင်တဲ့အရာတွေနှိမ်ချလာကောင်းကောင်းမွန်မွန်မပြောနိုင်တဲ့မယဉ်ကျေးနိုင်တဲ့စကားတွေယဉ်ကျေးလာတယ်အကျင့်တွေပြောင်းလဲလာတယ်အသက်ရှင်သောဝိညာဉ်တော်နဲ့တွားတဲ့အခါမှာနော်အကျင့်ဇိုးလာတယ်တို့နော်အယူလွဲမှသွားတယ်မကြောက်နဲ့ဝိညာဉ်တော်နဲ့တကယ်သွားစုကျေးစုလည်းတစ်ခုပြီးတစ်ခုပေးလာတယ်စိတ်နှလုံးသားမာကျောတဲ့အရာတွေပြောင်းလဲလာတယ်ကျမကိုယ်တိုင်အများကြီးရှိတယ်အတ္တတာထဲမှာအများကြီးရှိတယ်ပို့ပြီးအကျင့်ကောင်းလာတယ်ဝိညာဉ်တော်နဲ့သွားတဲ့သူတွေအရင်တော့ကကျမအရန်ထင်သေးတယ်ဘာဖြစ်လို့လဲအမှန်ထက်ပေါက်တက်ကရလောက်တာများတာဟုတ်ပရိုဖက်ဆိုပြီးပေါက်တက်ကရပြောတာတွေနော်အဲ့ဒါတွေကြားဘူးတွေ့ဘူးတော့ကိုလည်းမလို့ခြင်းမဘူးအဲ့လိုဖြစ်မှာမလို့ခြင်းအဲ့ဒါတွေကိုကိုလည်းဟိုလက်မခံဘူးပေါက်တက်ကရပြောတာတွေပရိုဖက်စုကျေစုရတယ်ဆိုပြီးပေါက်တက်ကရပြောတာပေါက်တက်ကရလှုပ်တာတွေကိုလည်းလက်မခံဘူးအခုချိန်ထိလက်မခံဒါကြောင့်ကိုကအဲ့လိုပဲထင်ထားတာဝိညာဉ်တော်နဲ့တွားရင်အဲ့လိုပဲပေါက်တက်ကရတွေရှောက်လို့ဝိညာဉ်တော်ဖော်ပြတယ်ဟာလားအခုချိန်ထိလည်းကြည်ပါလားဝိညာဉ်တော်ဖော်ပြတယ်ဆရာဂျော့ချ်ကိုယူရမယ်ပေါက်တက်ကရတွေဘယ်တော့မှအဲ့လိုမဖော်ပြဘူး
ဲကြောင့်ကျွန်မရှင်းရှင်းလင်းလင်းပဲပြောတယ်နော်အဲ့လိုမျိုးမပေါ်ပြပေါ်ပြရင်နှစ်ယောက်လုံးကိုဘုရားပေါ်ပြလိမ့်မယ်တယောက်တည်းကိုပဲပြောမှာမဟုတ်နှစ်ယောက်လုံးကိုဘုရားပြောလိမ့်မယ်နော်ဆိုတော့ဘလောက်ကောင်းကောင်းဘလောက်ပါပဲဖြစ်ဆိုတော့ပေါ်ပြတဲ့အရာတွေတော့ရှိပါတယ်ဒါပေမဲ့ပေါက်တက်ကြရလားဆိုတော့ပြောလိုက်တာနဲ့တိပါတယ်ငပိနေမှာမဟုတ်တာအာမင်ကြောင်တန်ရှင်တော်ဝိညာဉ်တော်တကိုးတော်လို့ပြောတဲ့ခါမှာဒီအရာတွေနဲ့သွားပြီးမာနတွေကြီးသွားမှာမရှိဘူးလုံးဝမရှိဘူးဘာဖြစ်လို့လဲဝိညာဉ်တော်နဲ့သွားကြရစုကြည့်စုနဲ့အတီးဟာတပြိုင်နဲ့ဝိညာဉ်တော်လှုပ်လှုပ်တဲ့ကိစ္စအကြောင်အတီးထဲမှာဝိညာဉ်တော်ရဲ့အချိုးနော်အဲ့ဒီဝိညာဉ်တော်ဝိညာဉ်တီးလို့ကျမတို့ခေါ်တယ်ဝိညာဉ်တော်ရဲ့အချိုးတွေချစ်ချင်းဝမ်းမြောက်ချင်းငြိမ်သက်ချင်းအဲ့ဒါတွေလူကိုတဖြည်းဖြည်းလွှမ်းမိုးလာတာမုန်းတီးစိတ်တွေကပျောက်သွားတာတဖြည်းဖြည်းနဲ့လူတွေကိုမမုန်းနိုင်တော့အရင်တော့ကလူတွေကိုလက်မခံနိုင်တဲ့အခြေအနေတွေကျမမှာအများကြီးရှိတယ်။ဒါပေမဲ့အဲ့ဒါတွေကအခုအချိန်မှလေးကြီးသွားတာမရှိတော့ဝိညာဉ်တော်နဲ့အဲ့ဒီတကိုးတော်နဲ့သွားလေလေအချစ်နေပိုကောင်းလာတယ်ကိုယ့်အကိုတတိထားမိလား။အာမင်။အရင်တော့ကဒီလိုကိစ္စမျိုးဆိုမနာလိုတယ်ဝိညာဉ်တော်နဲ့သွားလေလေနစ်ကြာလာလေလေအဲ့ဒီမနာလိုစိတ်တွေမရှိတော့။အာမင်။ကိုယ့်အကိုမရှိတာမဟုတ်သူ့အသူကိုမရှိတာကိုယ့်အကိုတော့အံ့ဩတယ်ကိုယ့်အကိုမရှိအောင်ဘာတစ်ခုမှကြည်တွင်းပြီးလုပ်စရာမလိုတန်ရှင်တော်ဝိညာဉ်တော်နဲ့ပဲသွားအဲကြောင့်တန်ရှင်တော်ဝိညာဉ်တော်တကိုးတော်နဲ့သွားလို့မာနအရန်ကြီးသွားတာတို့ဘာတို့ဘယ်တော့မှမရှိဘူးမာနကြီးအလုံးဝိညာဉ်တော်ရဲ့အကျိုးဆိုတာလည်းရှိသေးတယ်ဝိညာဉ်တော်ရဲ့စုကျေးဇူးနဲ့ပဲမာနကြီးဖို့မဟုတ်ဝိညာဉ်တော်ရဲ့အကျိုးဆိုတာလည်းရှိသေးတယ်အဲ့ဒီဝိညာဉ်တော်တင်လက်ခံနိုင်သူ့အကျိုးကိုခံစားရမယ်တိုးမွေးရင်တိုးရဲ့အကျိုးကိုခံစားရတယ်ပန်းဆိုင်ပန်းရဲ့အကျိုးကိုခံစားရတယ်။အလုံးလုံးရဲ့အလုံးရဲ့အကျိုးကိုခံစားရတယ်။အာမင်။အဲ့ဒီဝိညာဉ်တော်လက်ခံဝိညာဉ်တော်ရဲ့အကျိုးအဲ့ဒါကအတီးတွေစိတ်ရှိခြင်းဝမ်းမြောက်ခြင်းအဲ့ဒါတွေချစ်ခြင်းအဲ့ဒီအကျိုးတွေကိုသင်ခံစားရမယ်။သင်ရဲ့အကျင့်ဖြစ်လာမယ်။ဝိညာဉ်တော်နဲ့တွားတာကြာလေလေဝိညာဉ်တော်ကသင်ထဲမှာနေတာအပြင်မှာလိုက်နေတာမဟုတ်။ဝိညာဉ်တော်ကသင်ထဲမှာနေတဲ့အတွက်ကြောင့်သူ့ရဲ့အကျင့်တွေကသင်ရဲ့အတ္တထဲမှာကူးဆက်လာလေလေပဲ။ထင်ရှားလာလေလေပဲအဲ့တန်ရှင်တော်ဝိညာဉ်တော်နဲ့တွားတဲ့အခါမှာတကိုးတွေပြတဲ့အခါမှာဝါးမာနတွေကြီးပြီးတော့မကြီးဘူး no တင်တင်သားတယ်လို့မဟုတ် hallelujah တင်တင်သားတယ်လို့မဟုတ်ပို့ပြီးတော့နှိမ့်ချလာတာပို့ပြီးလူတွေကိုချစ်တက်လာတာပို့ပြီးအချစ်နေရာကောင်းမွန်လာတာပို့ပြီးတော့စံစာဖတ်လာတာပို့ပြီးတော့ဖျားကိုဆန်ငတ်လာတာအဲ့ဒါတွေကဝိညာဉ်တော်ထဲကနေလှုပ်ပေးနေရပူလို့ချင်လာတာသွားလေလေလိုချင်လေလေသွားလေလေဆာငတ်လေလေဟာလေလုယာအချင်းနေကောင်းလာလေလေစုကြည့်စုတွေလည်းတစ်ခုပြီးတစ်ခုဖျားဖြည့်ပေးလာတာကောင်းစရာမလိုဆာငတ်လာတာဟုအထဲမှာဆာငတ်လာတာဟုဝိညာဉ်တော်ကအထဲမှာသွားတဲ့အခါမှာဝိညာဉ်တော်တကိုးပိတ်သိမ့်နဲ့သွားတဲ့အခါဒီပွဲလှုပ်လို့ကျမတို့နာယောဂငြင်းချင်းဆူတောင်းပေးတယ်တခြားအရာတွေလုပ်တယ်ဒီထက်ပိုပြီးဘုရားတခင်ကလုတ်စီချင်တဲ့အရာစိတ်ထဲမှာပဲရှိဒီပွဲထဲနောက်ပွဲမှာပိုပြီးတော့ဘုရားရဲ့တကူတင်ချစီချင်တယ်ဘုရားကိုပိုဆာငတ်တယ်ဟာလေလုယာအောင်ဩစရာကောင်းတယ်ဝိညာဉ်တော်တကူနဲ့သွားတဲ့အခါမှာသင်တို့မသိတဲ့နယ်ပယ်တွေမှာကျမတို့ကိုဘုရားတခင်ကအခုခေါ်ရယ်ဆရာစော်လေးအောင်အမြဲတမ်းပြောပြီးတော့လူအမြင်ကပ်အောင်ပြောတဲ့နယ်ပယ်တွေကိုဘုရားကလည်းအောင်ဩစရာကောင်းကိုခေါ်သွားတယ်ပြောပြရင် public မှာတော့မပြောခြင်း။ဘာဖြစ်လို့လဲ။သူတို့ကိုယ်တိုင် public ကိုမသိစီခြင်းလို့။တကယ်နိုင်ငံတွေရဲ့ယာထူးမြင့်တဲ့ဝင်ကြီးတွေကဖုန်းဆက်လာတာ။အတန်မို့ဗီဒီယိုခေါ်ခေါ်လာတာ။ဆရာစော်လေးအောင် private စီဝေးလုပ်ခြင်း။ဖျားခင်ကအမြင့်ကိုခေါ်သွားတာ။ဆရာစော်လေးအောင်ပြောနေသမရာရီဝင်ကြီးတွေကိုကြံပေးမယ်ဆုတောင်းပေးမယ်လက်တင်မယ်အမြဲတမ်းပြောတဲ့အခြေအနေကိုဟာလေလုယာဖခင်ကရောက်စီတယ်အာမင်မယုံတော့မယုံနိုင်ဆရာစော်လေးကမယုံလို့ဓာတ်ပုံတွေရိုက်ထားတဲ့စုံစမ်းနေတကယ့်အမှန်ကန်အမှန်ကန်နာမည်တွေအတိအကျပြောတယ်ဆရာတို့ရဲ့လမ်းညွန်ပေးခြင်းဝိညာဉ်ရနဲ့ဆူတောင်းပေးခြင်းလက်တင်ခြင်းဆရာတို့ရဲ့ဘိတ်သိက်အောင်မှာတွားခြင်း ਨੇ အာမင်နောက်နှစ်မှာအဲ့ဒါတွေတွား
နောက်နေ့မှာအဲ့ဒါတွေသွားအောင်အဲကြောင့်ကျမတို့ခံစားရတာပိုဆက်ကပ်မယ်ဆရာဇော်လေးအောင်လည်းပြောနေငါပိုစာရှောင်မယ်နောက်နေ့မှာဟာလေလုယာပိုဆက်ကပ်မယ်ပိုစာရှောင်မယ်ပိုစုတောင်းမယ်အဲ့ဒီစိတ်ပဲရှိရဲ့မာနကြီးဖို့နေနေသားသားမာနဆိုတဲ့ဟာဘယ်ရောက်သွားမှငုံမသိကိုယ့်အကူထုတ်လိုက်တာမဟုတ်ဝိညာဉ်တော်ကထွက်သွားစီတာသူနေရယူလေးလေအဲ့ဒီမကောင်းတဲ့ဟာလေးကိုဝိညာဉ်တော်ကသူနေတော့မယ်ဆိုတော့တပြက်စီလဲတယ်လို့ပဲစဉ်းစားကြည့်လိုက်ငါဒီမှာနေတော့မယ်ဒီအမိုက်တွေသွားဝိညာဉ်တော်ကလဲထုတ်ပေးနေတာဟာလေလုယာဟာလေလုယာအာမင်ဖခင်တခင်ကပို့ဆောင်ခြင်းနဲ့အံ့ဩစရာတယ်ဒါကြောင့်တချို့ဝိညာဉ်ရမှာကျမမြင်တွေ့ရတဲ့ຢာတွေမပြောခြင်းလူတွေကအဲ့ဒီနေပယ်မှာမဟုတ်တဲ့အတွက်ကြောင့်မခံစားနိုင်ဘူးသူတို့ကလျှောက်ပြောလို့လည်းရတာပဲလေနော်ဒါတွေကအဲ့လိုမျိုးဖြစ်မှာဆိုလို့ပြောကိုမပြောတာကျမပြောနင့်ဘေးနားမှာဘသူပါတယ်ဘယ်တယောက်ပါတယ်ပြောလို့ရတယ်မပြောနော်တတက်ကိုဒီတိုင်းမှာဟာလေလုယာမကြခင်မှာမြင်တွေ့ရမယ်မကြခင်အရင်မကြတော့ဒီခေတ်ကဘာဆိုဘာမှမကြအောင်ဖခင်ကအံ့ဩဖွယ်ပို့ဆောင်ပေးမှာဖြစ်တယ်ဟာလေလုယာအဲ့တော့ကျမတို့ပြောနေတဲ့ level တွေ level တွေနားမလဲတဲ့လူတွေအပြစ်မမြင်ပါဘူး။အပြစ်တော့လေ၊ तू မှဒီ level မရောက်လာတာ။အပြစ်မြင်စရာလည်းမလိုပါဘူး။ဘသူ့ကိုမှအပြစ်မြင်ပြစ်ပြောဖို့ရန်တော့အချိန်မရှိဘူး။ဒီနေ့ဖခင်ဘာပြောလဲ။ဖခင်နဲ့ပူချင်ယူရမယ်။ငါဖခင်နဲ့ပူချင်ယူရမယ်။ငါဖခင်နဲ့ပူသွားမယ်။ဒါပဲနှိုးဆော်ခံရတယ်။အခုနှစ်ကုံတော့မယ်။နောက်နှစ်မှဘလို့သက်ရှင်မလဲ။ဖခင်နဲ့ပူသိုးပြီးအချိန်ယူပြီးအသက်ရှင်မလဲ။အဲ့ဒါပဲဝိညာဉ်တော်နဲ့ဝိညာဉ်တကိုးနဲ့တွားခြင်းကအဲ့လိုမျိုးပဲစိတ်ရှိရယ်ရှော့မယ်တချို့အတင်းတော်တွေခြားတော့ဘာစကားလက်ခံနေအတင်းတော်ထဲမှာလူရှိမှမပြောရဘူးဆိုတော့စီကန်းချက်တွေရှိတယ်အဲ့ဒါကဟိုကျမတို့စပြောင်းလဲကြတဲ့အချားဖူးတာဒါကလူရှိမှမပြောရအောင်အမျိုးမျိုးဘလို့ပဲစီကန်းထားထားကျမတို့ကတော့ဝိညာဉ်တော်နဲ့တွားတဲ့အခါအရှိန်ကြီးလာလေလေတားဆီးလို့မရလေလေပဲတားဆီးဖို့လည်းမစင်စားဘူးအာမင်တားစီဖို့လည်းမစင်စားဘူးဟာလေလုယာအင်္ဂလိပ်စကားတွေတောင်ရှောက်ပြောနေရတာပဲဘာလို့ခြားတော့ပါတာစကားကိုကျမတို့ကတားမှလဲပြောမှာပဲတချို့စကားတွေဆိုရင်လေကို့အတွက်တကယ်ဟာတာတွေအများကြီးပဲကို့ရှိမှသူတို့ကတော့သူတို့လူမျိုးစကားတွေလာပြောနေရီချင်တာအောင့်ထားရတာကို့စကားနဲ့ဆိုတကယ်ရီစရာကောင်းတယ်သူတို့စကားတွေအဲ့လိုစကားတွေတောင်သူတို့ကပြောရသေးရပါငါတို့ခြားတော့ပါစကားဘာလို့မပြောရရမှာဟိုရာပါခါရာစေကီအာမင်ပြောမှာပဲဘသူမှလည်းတားမှာမဟုတ်တန်ရှင်တော်ဝိညာဉ်တော်ဟာတားစီတော်သူမဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်ဟာတိုးပွားစီတော်သူပြုပြင်ပေးတော်သူအာမင်ပြုပြင်ပေးတဲ့ဝိညာဉ်တော်ကအမြဲတမ်းဒါကြောင့်ကျမတို့ကဒီနေ့တန်ရှင်တော်ဝိညာဉ်တော်နဲ့ပို့သွားဖို့အားပေးခြင်းနဲ့ပို့သွားပါအခုနှစ်ကုန်တော့မယ်2020နှစ်ကုန်တော့မယ်2023ကိုကျမတို့သွားရတော့မယ်ဝိညာဉ်တော်နဲ့ပို့သွားဖို့ဆန္ဒရှိအောင်အလုပ်တွေကိုဘလို့လုပ်မယ်ဘလို့မျိုးဖြစ်မယ်ဆိုတဲ့အရာတွေထက်ဒီနေ့တန်ရှင်တော်ဝိညာဉ်တော်နဲ့ပို့သွားမယ်ဒီလောက်နဲ့မလုံလောက်သေးဘူးကိုယ့်ကိုယ်သိတယ်ဒီလောက်နဲ့မလုံလောက်ဘူးဘာဖြစ်လို့အဲ့လိုသိတာလဲဝိညာဉ်တော်အแทရနေနိုးစော်နေတယ်မနေနိုင်အောင်နိုးစော်နေတယ်ဟာလေလုယာမရက်တတ်နိုင်ဘူးသူများတွေလည်းမရက်တတ်နိုင်ဘူးကိုယ့်အကိုတောင်ရက်တတ်လို့မရတာဟာလေလုယာဘသူမှရက်တတ်လို့မရတဲ့ဝိညာဉ်တကူနဲ့ကျွန်မတို့သွားမယ်ဆက်ပြီးသွားမယ်ဟာလေလုယာဆက်ပြီးသွားမယ်ဆက်ပြီးသွားမယ်ကျွန်တော်တို့အသက်တာထဲမှာမရက်တန့်လိုက်ပါနဲ့အာမင်ဒီဝိညာဉ်တော်ကိုစီးသားတာဟာအင်မတန်မှအပြစ်ကြီးတာဖြစ်တယ်ဝိညာဉ်တော်ကိုတင့်ထဲကဝိညာဉ်တော်ကိုတင့်ကိုယ်တိုင်းမစီးသားပါနဲ့အခွင့်များများပေးပါတင့်အကျင့်တွေကောင်းလာဖို့အဲ့ဒီဝိညာဉ်တော်ကတာဝန်ယူတယ်တင့်စုကျေးဇူးတွေတိုးလာဖို့အဲ့ဒီဝိညာဉ်တော်ကတာဝန်ယူတယ်ဟာလေလုယာတခုလုံနိုင်တဲ့လူကနေပြော10ခုလုံနိုင်တဲ့လူဖြစ်လာမယ်အခုတရားလုံနိုင်စွမ်းတဲ့သူဖြစ်လာမယ်အာမင်သင်ဟာတကယ်ပဲအောင့်အိုးဖွယ်ရာလူတွေတာမန်လူတွေထက်တာ၍တတ်ဆန်းတဲ့တတ်ဆွမ်းတဲ့ supernatural ဖြစ်လာမှာဖြစ်တယ်အာမင် superman ဆိုတာရုပ်ရှင်ထဲကလူကိုပြောတာမဟုတ်သင်ကိုပြောတာအပြစ်မှာတကယ်ရှိတာအဲ့ဒါသင်မယ်အဲ့ဒါ superman ပဲဘာဖြစ်လို့လဲဖျားလုံနိုင်တဲ့အရာတွေကိုကျမတို့ကလုံနိုင်တယ်ဖျားပဲလုတ်တဲ့အရာတွေကိုကျမတို့ကလုတ်နေတာဖျားပဲလုတ်တဲ့အရာတွေကိုကျမတို့ကအဲ့ထက်တာအောင်လုတ်နေတာဖြစ်တယ်။အာမင်။ဟာလေလုယာ။အဲကြောင့်ကျမတို့ပြန်ဆက်ကပ်ရအောင်နှုတ်ကပတ်တော်။ဟာလေလုယာ။